앞이 위이견잡아지 비리금 입자세일란생잡아지 비리금 입자부대방당면지 เพียงเพียงกว่าฉันตาจะบาสิคุณสิ่งเพียงเพียงกว่าฉันตาจะบาสิยิตาในโลกโกสิต้องช่วยเพียงจะบาสิยิตาในโลกโกสิต้องช่วยเพียงจะบาสิยิตาเย็นดูโดดามุอปุเพียงบาสิ ยิ่งจะยิ่งสักกูจะเพียงอีเดียวอย่าบาดีจะยิ่งสักกูจะเพียงอีเดียวอย่าบาดีแค่นี้ยังโดดดามจนละไม่บาดีแค่นี้ยังโดดดามจนละไม่บาดีแค่นี้นั่นเราเสียตัวช่วยเพียงอย่าบาดี ดวงยิ่งตาสว่างกบาลวันยิ่งยันจะบาดีดวงยิ่งตาสว่างกบาลวันยิ่งยันจะบาดีดีดึงยิ่งจะปีวิยิ่งยันจะบาดีดีดึงยิ่งจะเสียงยิ่งเล่นจะบาดี ดีดึงมิตรจะปีวิอีจังจะบาดีดีดึงมิตรจะเสียยิ่งเล่นจังจะบาดีดีดึงมิตรจะผู้เดินปังดังยันจีผู้สิ้นเพียบเพียงว่าฉันตาจะบาดี ยิ่งจะนั่งกูจะต้องช่วยเพียงจะบาดียิ่งจะนั่งกูจะต้องช่วยเพียงจะบาดียิ่งจะยังดูโดดดามอปุเพียงบาดียิ่งจะยังดูโดดดามอปุเพียงบาดียิ่งจะยิ่งสักกูจะเพียงอีจังจะบาดี ดีดึงมิตรจะเสียยิ่งเล่นจะบาดีดีดึงมิตรจะผู้เดินต้องดังเงียบ
jiwa sana tindu pama kaba me dawa ma e jan si ga goda yawa me lo linga pya dawa a long go nei se bo ya cho sa lo mit da we pho chan da si bo ya
Thank you.
ဆရာတော်ရှင်များဗျာခဏညအစဉ်ကျင်းပမဲ့ဆရာတော်ဘုရားရဲ့တရားပွဲမှာမတ္တီပြုခံပေးကြတဲ့အလူရှင်များမိစင်းကိုကြင်ညာပြီးလူဝေပြရပွဲခန္ဓာခိတ္တခန္ဓာဆောင်ရွက်ခွင့်ပြုပါရန်တပည့်တော်ခြေစိမ်ဝူးခိုက်ယူစေစွာလျှောက်တင်ပန်ကြားပါရခဗျာတရားဝေကြီးဖြစ်မြောက်ရေးအတွက်နေ့စဉ်နေ့တိုင်းမတ္တီတူတန်းပြေးကြတဲ့အလူရှင်များဖြစ်ကြတဲ့တော်စုစုမင်းစုမင်းကစတူတော်မုံညွတ်ခိုင်ဇေယမုံနှစ်လန်းတော်ညွတ်ညွတ်လွင်တော်စုပလမြလန်းတော်ချောစုအထေဆိုင်ပြစုစီဥကြောဝင်းတော်မြင့်မိသားစုမြောက်ဝိုင်းမင်္ဂလာလန်းဥကြောကျော်နိုင်တော်ခင်ဇေယကျော်မိသားစုရွှေမဆိုင်စားတော်ဆက်ဥအရာထေတော်လေးလေးမိသားစုစိန်ရွှေနာဆိုင်ဥဇော်မြင့်သားတော်ဝင်းဖြူသားမိသားစုစပယ်ဘစ်စတိုဥမမောင်သားတော်မေဥမိသားစုစကိုင်းတဲကိုကန်တဲ့အစောပီစီရောင်းဝယ်ရေးသထုတ်ဥခင်မောင်စုတော်ဝင်းစုမိသားစုရွှေစင်ဝင်းရွှေစင်ပြည်သူစီဥစိုးကျော်တော်တင်နွယ်တိမိသားစုစိုးကျော်တင်ကန်လိုက်ဘူဂျိုလန်းဥစောသက်နိုင်တော်ယူမမိသားစု Golden Bliss Hotel ဘူဂျိုလန်းလုံးမလူရန်ပြီးခဲ့ကြပါတယ်ဆက်လက်ပြီးတော့ဆရာတော်ရဲ့တရားပွဲမှာလူရန်ပြီးကြတဲ့အလူရှင်များဖြစ်ကြတဲ့ဥခွန်ဖေမြတော်တန်တန်ဤညီမတော်မျိုးဖုံရှင်ရကားယူဆုံးမိသားစုလူရဝေ73ဒီကြောက်ရောက်လူတန်းပြီးဖို့ပေါ်ရှင်မျိုးကြွားပါ950တဲ့မိသားစုအမျိုးသမီးများအဖွဲ့ပေါ့နော်ကိုစား72ဦးဆို350လူတန်းပြီးဖို့ဖြစ်ပါတယ်ကဲသာဓုသာဓုသာဓုဆက်လက်ပြီးတော့ဥက္ကမေမြတ်တော်စံသားကြီးရွှေနဂါမိသားစုညီမတော်ညို့ဖို့ကြက်73သိန်းကြောက်ရောက်ဥတီဝင်းတော်မိမိသားစုကြက်70သိန်းကြောက်ပါဆက်လက်ပြီးတော့ဥတီဝင်းတို့ကြောက်ရတာပြီးပါဥချင်းရဲ့အာရည်စုရဲ့တော်တိုက်ဝင်းတို့က70သိန်းကြောက်ရတာပြီးပါသာဓုသာဓုသာဓုဥတီဝင်းတော်မြင့်ဆယ်သိဆရာတော်ရဲ့အကြောင်းလူရှင်မှာဥတီဝင်းတော်သာဓုသာဓုသာဓုဥချင်းတော်ထိုက်ဥချင်းရည်စွေတော်ထိုက်ဝင်းတိရွှေဆိုင်ဆယ်သိဒီလေကိုဆရာတော်ရဲ့အမှုထားလေးကွယ်လွန်သူမျက်စိဝိညာဉ်ရှင်မတ်တတင်ထေခေါ်အကြည့်တရားရည်စူး၏မိခင်ကြီးဒေါခင်လိုင်ကိုဇေယျမျိုးသိမအီချောဥရပါစီဆိုင်ဆယ်သိန်းကြွပါဆက်လက်ပြီးတော့အရဂတိကျိုက်ထူကျောင်းဆရာမကြီးဆရာဆောင်းများကျောင်းကျောင်းဆောင်းများ၅သိန်း၅သောင်းကြွထားပြီးပါဆက်လက်ပြီးတော့သာဓုသာဓုသာဓုအဆလေအထကတိဆာမကြီးကြွပြီနော်ဥခင်အောင်ဒေါ်လာကျင်ပြီးသားစုစီစက်၅သိန်းအောင်ကျိုးစီစရို့ကြွတာပြီးပါဆာမကြီးနဲ့ဆာမကြွပါလေကဲသာဓုသာဓုသာဓုအောင်ကျိုးစီကြွပြီလားဥခင်အောင်ဒေါ်လာကျင်ပြီးသားစုတွေကကိုစားကြည့်ပြီပါမရှင်ဥကိုကိုတော်မမြဝိမိသားစုရိုးရိုးလေးမှန်လုံ၅သိန်းနောက်ဥနေထက်သိန်းတိုင်းတော်မမောရှံရိုးလေးကုန်တည်ပြီးတဲ့၅သိန်းသာဓုသာဓုသာဓုဆလေဥနေထက်သိန်းတိုင်းတော်မမောရှံကဲသမီးကကုစားယူ၅သိန်းနော်အထက်ကနေဆရာမကြီးပြင်ဆင်တော်ပြပါဆရာမကြီးရဲ့ကျောင်းကျောင်းသားများ၅သိန်း၅သိန်း6000ကားတော့သာဓုသာဓုသာဓုထပ်နဲ့ဆရာမကြီးတို့များဝင်း၅သိန်း6000ကားတော့သာဓုသာဓုသာဓုပြည်ရင်အလူတရားနာပြိဿ၅သိန်း2000
ပြည်ထောင်စုဘက်ကောင်းဆောင်ကိုဝင်းအောင်မသိင်ကြီးဝင်းပြည်သားစုဘူဒလာ၃သိန်းကြွားရပြီအခုလောလောဆယ်ပြည်လင်းအလူတရားတာပြိဿအများကောင်းမှု၅သိန်း၃သောင်းဥဆောင်ကြီးကြွားပြီပါနောက်ကိုဝင်းအောင်တဲ့မသိင်ဝင်းပြည်သားစုဘူဒလာ၃သိန်းအစင်းစင်းကြွားရပြီပါဇရဇတဲ့ဖြစ်အောင်အဲ့ဒါအလူတရားနာပြည်လင်းတရားနာပြိဿ၅သိန်း၃သောင်းသာဓုသာဓုသာဓုကိုဝဲအောင်မသိရင်ဝိမိသာစုကြောက်ပြီလားမကြောက်ရင်ဥမြတ်သားဒေါ်သိချင်းဘူဂျိုလာ၃သိဥအေးချိုဒေါ်သန်းဝင်းသားဇော်ထက်ချို၃သိနောက်ပြီးရင်ဥမြမပြင်းကပြီးတော့ဥတီအေးဒေါ်တက်တဲ့ထုံးပြီးသားစုကြောက်ပိုင်း၃သိဒေါ်သိချင်းလာတို့သာဓုသာဓုသာဓုကဲဇော်တဲ့ကျုပ်မင်းလက်ဇော်တဲ့ကျုပ်လက်အဲ့ဒါပြီးရင်ဦးမျိုးမြင့်မကိသူသာဆိုးမြတ်စွာဘုရားရွှေဆိုင်၃သိန်းကဲဇော်တဲ့ကျုပ်တို့မိသားစုက၃သိန်းပါသာဓုသာဓုသာဓုကဲရှိတဲ့ယူဒီမိသားစုကလည်း၃သိန်းပါပဲဒေါ်တက်တက်ဒေါ်တက်တက်ထုံးနောက်ဦးမျိုးမြင့်မကိသူသာဆိုးကြောက်ပြီလားအစဉ်စဉ်ပြန်ဓမ္မမကောင်ဘခွဲ့၃သိအစဉ်စဉ်လို့ပါသာဓုသာဓုသာဓုကဲကိုမျိုးမြင့်နဲ့မခင်သူသာဆိုးရောက်ပါပြီကဲနောက်ကဓမ္မမကောင်ဘခွဲ့ဥယျာမြင့်ဒေါ်ချိုချိုအဥဟောချိုချိုပြီးသွားပြီအတ္တကတိကြိုက်သူနဝမောနဝမရအစဉ်စဉ်လို့ထားပါသာဓုသာဓုသာဓုဓမ္မမကောင်ဘခွဲ့တို့ကိမင်းစမိုက်ကြွားပါပြီသာဓုသာဓုသာဓုထတ်တဲ့တန်ဆန်းဆုံးမမြေဦးယူရီယာစတိုးနှစ်သိန်းစင်စစ်စင်မင်းကြွားပြီပါခုနကဥယျာဉ်မြေတို့ချူချူပြီးသွားပြီအရကတိကြိုက်သူနေမမာရာနှစ်သိန်းနဲ့အဲ့လားကြွားပြီပါအဲ့မမြေဦးလာပြီဒါယူရီယာစတိုးနော်တို့မင်းကြွားရပြီအထကအတွက်သာဓုသာဓုသာဓုဥจิตသာတော်ကြီးကြီးချက်တွေ့မှုတဲ့နှစ်သိဇူတည်၍ကြောက်ရောက်ထားပြီပါကဲနောက်ဆံမကြီးအထက်ကတက်နောက်ယူရီယဆုပြီးပါပြီဥจิตသာတော်ကြီးကြီးသာဓုသာဓုသာဓုပြတော့ဥจิตသာပြီးသားစုဟုတ်ကဲ့ပါပါအားလုံးကြောက်လူတိုင်းပဲကြားတဲ့အလူရှင်တို့မှာအပေါင်းကိုကျေးဇူးတင်ပါတယ်ဆက်လက်ပြီးတော့ကျွန်တော်တရားပွဲကိုစတင်မှာဖြစ်ပါတယ်ခင်ဗျာသာဓုသာဓုသာဓုတရားနာကြွရောက်တော်မူလာကြကုန်သောဓမ္မမိတ်ဆွေသူတော်စင်သူတော်ကောင်းပေါင်းတို့ရှင်သာသနာတော်နှစ်2559ခုနှစ်ကောသာတကရေ1389ခုနှစ်တဘိုးရဲလာဇန်2ရက်ခရစ်နှစ်2016ခုဖေဖော်ဝါရီလ10ရက်ဗုဒ္ဓဟူးနေ့ညချမ်းချိန်ခါသမယတွင်ကျိုက်ထိုမြို့နယ်အာသာကွင်းတွင်၌ဆင်းရဲခြင်းပပြုလုပ်သောကျိုက်ထိုမြို့နယ်လုံးဆိုင်ရာတိတကူအထူးဓမ္မသဘင်တွင်မြစ်တာကရုဏာကြီးမားစွာဖြင့်တရားဟောကြားပေးမည်အရိယာနယ်ဝင်သမှုရိတန်ဃာတော်ရှင်သူမြတ်ဖြစ်တော်မူပါသောတွဲပတ်ရွှေကျင်သာသနာပိုင်တိတကူကပဗုဒ္ဓတက္ကသိုလ်ဤအဓိပတိဆရာတော်အဂ္ဂမဟာပဏိတဒီလစ် PhD ဘွဲ့တော်ရာတိတကူဆရာတော်ဒေါက်တာအရှင်ညာနေထရဆရာတော်ရှင်သူမြတ်ထံမှတရဏဂုံသုံးပါးအင်္ဂါ၅ပါးနှင့်ပြည့်စုံတော်မူပါသောသီလတော်မြတ်ကိုခံယူဆောက်တည်ကြရာအတွက်ဩဃာသကရောဂျိုးဖြင့်ညီညာဖြဖြရှ िख ိုးပူဇော်ကရောကြပါစုရှင်ဩဃာသာဩဃာသာဩဃာသာကာယံဝေစီယံမြောYeah.
Koko Winatadu Madi Bawadandara Yaduki Diga Yuko Bawa Abi Wadana Dileda Nisan Oda Basayi No Sadara Dama Wadandu Ayu Wano Dukambalam Tavidiya Vivisandu Biyankadindo Kinyin Javase Gondadi Baba Doga Winatadu So Yekadai Kinyin Vasetadi Baba Roga Winatadu Yoga Kadai Kinyin Vasetadi Madi Bawandandara Yatindo Biya Andare Vadakumya Mashi Javase Gondadi Dukhi Diga Yuga Puandu Gosina Bachanya Dada Deshi Javase Gondadi Adhaka Diga Yuga Puandu So Yenkin Kwasi Chanda Swamphya Deshi Javase Gondadi Aroka Diga Yuga Puandu Anakin Kwajama Swamphya Deshi Javase Gondadi Abhi Varana Dhirita Abhyadiya Dhanga Yerana Dhamane Mibhasiya Goshi Kudha Leje Shijabhe Gonda Oda Vasayi No Jigong Jigong No Bhagurako Ayodhe Bhyudhata Leje Shijabhe Gonda Dendraka Vandoma Ayusa Dedan Shijen Lakao Ono Sayyavase Gonya Lakao Dukhansa Gosayna Pachanda Jen Lakao Balansa go anya anna bhyasam jen lakam Aro jansa anna kengwa jama jen lakam Iti ito bhisa rama jodhya inga vado di Nisam yeme bhyadata palam Oda du dana do nelo do la do yelo Dane de cha do de si gaja vase gaudati Abani Aloni on Solanja. Namo Dada Bhagavato Arahato Dhammasambuddhassa Sami Damandara Nagi Sami Dangandara Nagi Sami Dodiambi Bodandara Nagi Sami Dodiambi Damandara Nagi Sami Dodiambi Dangandara Nagi Sami Dadiyambi Bodhandara Nangi Sami Dadiyambi Damandara Nangi Sami Dadiyambi Dangandara Nangi Sami Narana Gamana Thambona Panadi Bada Viravani Dekavada Namadiyami Adena dana viravani dekabrana madiyami Adena dana viravani dekabrana madiyami Kamedu mesasara viravani dekabrana madiyami Kamedu mesasara viravani dekabrana madiyami Mudawada viravani dekabrana madiyami Mudawada viravani dekabrana madiyami Do
Ramiriya Misa Bhavada Dana Viravani Vekha Vrata Mariyami Idame Bonya Bori Nyanada Pishya Hadu Bande Shibya Maybe I'd be dahi Idam Bonya Ikamudi Bori Nyanada Bori Nyai Pishya Atawa Bandi Hadu Pipase Dadi Tadawan Alumbia Bianthura Gambanda Dame Dindo Didi Dharani Nabia Dia Danga Huso Ada Dumba the Kukaya Sundar and Ago Nidaha Duda Basing Adila Inga Gavashida Dila Domia Goda Dukan Gadawa Yemia Aung Juja Gongwe Abba Madina Mame Malaya Mabo Madanda Dando the Rita Yabia Tava Kisani Alonso Gona Biwa Kisa Manamia Gotamba Dita Gozi Gonga Ipi Sonja Se Gonga Shapna Nanadro Ekona Shapna. အလံသုံးဆက်တဘုံအရာဆင်မြင့်တာအနန္တဆုချဝလာမှာရှိကြကုန်သောအနန္တသတ္တဝါတွေဘေးရန်ကသေကင်းငြိမ်းကြစေဖို့ဆေးရကသေကင်းငြိမ်းကြစေဖို့နှလုံးစိတ်ဝမ်းအေးချမ်းကြစေဖို့မေတ္တာဓာတ်တွေပို့လို့ကြရအောင်မေတ္တာဘောဇာဘက်ကလေးတွေဘုန်းကြီးတို့ဆိုပေးတဲ့နောက်ကလိုက်ပြီးတော့တကောက်စီညီအောင်ဆိုလိုက်ကြ Amen.
စင်သောရှင်မြုံကြပါစေပဇာလောကိတ္တဝါအလီလီခောမိပောလလောကတ္တကဘာတွင်၌မေတ္တာမင်းစုသကောမေတ္တာတိဟူသောမင်းစုသကနပံပင်ကြီးသည်သဗ္ဗတာနိနိညာညာကသိသောကာလတိုင်းမှာသူဖုံလခယခိုင်ချိန်နိုင်စွာပွင့်သည်ဟောတုမောချမသဖြစ်ပါစေသတည်းမေတ္တာဘုဗ္ဗသုခံဒေနမေတ္တာတိဟုသောမင်းစုသကနပိုင်ယနံဖြင့်ဝသိတထံအမောအကောင်းသောပဇာလူယနာပသတဝါတို့သည်သဗ္ဗတနိနိညာညာကသိသောကာလတိုင်းမှာဒုက္ခတုကိုစိတ်နှဖြာလောအိဆာဖြင့်ပြီကကြွယ်ဝချမ်းသာတော်မူကြပါစေကောင်းသတည်းတရံ389ခုနှစ်ဒုရေလာဇ2ရက်တရားကားလာရှင်းနိုင်ချိန်ကစတဲ့လားကျိုက်သူမြို့အာဇာကွင်းကြီးအတွင်းမှာမြေရလဆိုင်ရာတပည့်တရားဓမ္မတွေပေါင်းစုလို့ကောင်းမှုတစ်ခုဖြစ်စေဖို့ဆေးကျင်းပါသောသီရကုဓမ္မသဘင်ကိုယခုကမေတ္တာသီလမေတ္တာဗရဏာနဲ့စတင်ဖွင့်လှစ်ပါပြီ။ဓမ္မသဘင်ပွဲသောအခက်ရောက်ရှိလာကြကုန်သောတရားချက်ကဲသူတော်ဆင်ပရိသအပေါင်းတို့နှင့်တကွ32ဘုံအရာ10မြင့်တာအနန္တစัจ java လာမှာရှိကြကုန်သောအနန္တသတ္တဝါတွေဘေးအခတ်သိငင်းကြပါစေဆင်းရဲခတ်သိငင်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေလို့မေတ္တာတွေပြန်ဝေပြီးတော့ဓမ္မသဘင်ကိုစတဲ့ဖွင့်လိုက်ပါပြီဓမ္မသဘင်စတဲ့ဖွင့်လိုက်ပြီးတော့ကျင်ညာတဲ့ချိန်ဟာဘုန်းကြီးတို့တိုင်းမှာ၈နာရီနဲ့မိနစ်20ဖြစ်သွားပြီရေသာအကောင်းနေနော်အကုန်လုံးကိုထုတ်ပိုးပြီးသားဖြစ်သွားပြီတဲ့သူတွေကြည့်ရအေးမခံနိုင်ဘူးကိုရောသိကြကြမဟုတ်နဲ့ဆိုတဲ့အိဗယ်သူတို့ကောင်းလေးတွေထုတ်တာစမင်းနေနဲ့ကောင်းနေကိုဒီလောက်ထုတ်ရင်ဟောဒီစမင်းမရှိတဲ့ဒီဘုန်းကြီးကောင်းကဘယ်လိုလုပ်အုတ်ထုတ်ဆောင်အောင်အုတ်ထုတ်ဆောင်တရားဟောဒဝကမေပပ္ပဇိန်တုသန္တောကံမီရစိတ်တကဟေဒဝကမေပပ္ပဇိန်တုသန္တောကံမီရစိတ်တကသန္တောဘယလယပိစေကံနှင့်အရိယအနယ်လောင်ရှိသူတော်ကောင်းတို့သည်ကံမီရစိတ်တကတွေ့ခြင်းသမျှမူကိစ္စဝေဣဇဒနာညာမြင်ဆိုင်အောင်လိုင်းလိုင်းလေးလေးစိတ်တော်ဆွဲ၍နည်းနည်းသည့်တသဘောတွေကိုနည်းနည်းစွာဆင်ခြင်းအကျံကောင်းဉာဏ်ကောင်းဝင်တော်မူကြကုန်သည်ဖြစ်၍ကာမေရှိကပြုပန်ကုသောကံတော်စီမံထောက်မှလျှောက်ရသညာလနီးသွဲကြီးကြီးငယ်ဟုခြင်းငယ်ရောစုကိုယ်တော်ပိုင်တဲ့ကာမဝတ္ထုအစုစုတော်ကိုဟ
ဒေဝနံငါတို့ပညာဤကမ္မတရားတို့ဒီကအများတကာတို့နေဆက်ဆံဘေးတွေကဝန်းရံယံသူတွေကအလောင်းမြားကြောက်လန့်ပွေတွေပါတကာဟူကြောင့်အရောညာကျလွတ်လို့ကြီးဆုံးပေရမူကြကုန်လျက်ဘာဝဇိတုကရဝဒကြတိလှတဲ့ကိစ္စအများများသူတို့ပေါ့မှာ လောအောင်ကျော်လည်းရောဂံထွက်၍နိဒ္ဒရွှေလံမြတ်သင်္ကန်ဖြင့်ရှင်ယဟံပြုတော်မူကြလေကောင်းသတည်းမေစေကဗုဒ္ဓလို့ရဖြစ်စေမေစေကဗုဒ္ဓဝေ မြတ်စွာဘုရားကောသလတေသာဝတိမြို့စေတော်ကြောင့်ကြောင်းတော်မူဆက်ကလာရှင်အနန္ဒတောင်းပန်လို့မြတ်စွာဘုရားဟောတယ်။သမ္မာသမ္ဗုဒ္ဓသဗ္ဗညုဘုရားတို့ရဲ့ဖြစ်စဉ်မဟာဗုဒ္ဓဝေကိုတော့တရားဖြစ်ပြီးတနည်းဤသောမသေးရတရား၄ခုတည်းရဲ့ကဆောင်လာပြီတုန်းက တက္ကတကပိလိုမျိုးညီကြရယုံမှာမိဘဆွေမျိုးပြတဲ့ပြန်လီဆုံတွေ့တဲ့ညာတိသမာကမဘွယ်တော်ကြီးပါမြတ်စွာဘုရားဖျားပြည့်စင်မှာဘုရားဝင်ဟောတယ်မဘုရားဝင်ကိုနာပြီးတော့ရှင်အနန္ဒကမိစိကဘုရားဝင်နာကျင်သေးတယ်ဆိုပြီးတော့ဘုရားကိုတောင်းပါတယ် အဲ့တော့သာဝတိရောက်တော့ဇေတော်မှာမြတ်စွာဘုရားကပိစေကဗုဒ္ဓပရိသတ်ကြီးပြောပါဗုဒ္ဓပိစေကဗုဒ္ဓပိစေကနောက်ပါစောက်ကိုရပင်းတန်ရရေတန်မပပဲနဲ့ဖတ်ရင်ဘုရားတို့ပူကြိုက်တယ်ပြန်ဖတ်လိုက်ပါလားပိစေကပြန်ဖတ်လိုက်ပါလားပိစေကအေးပြေစေကလို့ပတ်တာပူကောင်း ဘိရဗရိသနှုတ်ထဲမှာကြိုးနေတဲ့ဟိုနှစ်ဆက်လေးချက်ရွတ်တဲ့နေရာလဲဒီတိုင်းပဲဟေတုပြီးတော့ပါတယ်လေပြေစေရောပြေချရတာအာရမဏပြီးတော့ပါတယ်လေပြေစေရောနှစ်ဆက်လေးချက်တောင်ပြစ်တာတစ်ချဲမှမတည်ဘူးအဲ့တော့ပါးစောက်ပါရပင်းရရမပါဘူးဗျာပြေစေရောပဲပတ်ပါ ပြန်ပါလိုက်အေးဘုရားကပြောနေတာကပိစေကဘုရားပိစေကဆိုတဲ့ဇာလောကတတိတခြားလို့ဒီပဲယူရအောင်သမ္မာသမ္ဗုဒ္ဓသဗ္ဗညုဘုရားမြတ်ပွင့်တဲ့ခေတ်မှာမပွင့်ဘူးအဲ့ဒါတတိတခြားသာသနာ့ဘခေတ်မှာပွင့် နာသမ္မသဗုဒ္ဓသဗ္ဗညုဘုရားတို့ကလေးသိန်းရှိကဘာတသိန်းပါရမီဖြစ်တယ်။မိစေကဗုဒ္ဓတို့ကတော့နှစ်သိန်းရှိကဘာတသိန်းပဲ။အဲ့ဒါမိစေကပဲသိကြ။နာသမ္မသဗုဒ္ဓသဗ္ဗညုဘုရားတို့ကတော့သိလွယ်တာလေးရွေးပြောရအောင်။ဒုက္ခရစရိယာ၆နှစ်ဆိုတာကျင့်ရသေးတယ်။ ပိစေကဗုဒ္ဓမြတ်ကြတော့အဲ့လိုခက်ခဲခဲချင်းစရာမလိုဘူးနေစဉ်နေစဉ်တွေ့သည်မြတ်ကြုံသည်မြတ်ဆုံသည်မြတ်အင်းလေးလို့ပြောရင်တော့ daily experiences တွေကိုပေါ်တယ်နေတိုင်းတွေ့သည်မြတ်မြင်သည်မြတ်ကိုလေးနှစ်စွာတွေးလိုက်တာနဲ့အဲ့ဒီမှာညာတစ်ခုပေါ်လာတယ်မှတ်တာဂံဘီရညာဘာလဲ ပြည့်စုံမြတ်ကိုလေးနှစ်စွာစဉ်းစားပါညာနဲ့အဲ့ဒီကံမီရညံကိုခြေခံပြီးတော့မှဘဝကိုကြောက်လာတဲ့သံဝေကညံပေါ်လေတဲ့နောက်တညံကပါတယ်လေဘဝကိုတွေးကြောက်သောသံဝေကညံဥပမာဒေဝေယမှာ ဣဇိကဗုဒ္ဓလောင်းလျာတယောက်တိုင်းပြီးတော့တရားကျင့်သုံးနေတယ်။အဲ့ဒီသစ်ပင်ကသီသီတွေသိရွက်တယ်။တပေါင်းတကူပေါ့လေ။တပြုံးပြုတ်ပြုတ်ကြလဲကျွေးကြ။တော့ကြတော့အယူရမဲ့ချ။အဲ့ဒါမင်း
ဗုဒ္ဓလောင်းလျာတွေကဗာတွေးတယ်လဲလို့ဆိုတော့ဒီအရွယ်နဲ့ဒီအပင်ဘာကြောင့်ပြုတ်ကျတယ်လဲဓာလီဘာဟန်ချက်မညီလို့ပြောဘာကြောင့်ဓာလီဘာဟန်ချက်မညီလို့ပါဗျာဘဒဝီဓာတ်ဆိုတာမှတ်တာခိုင်မာတဲ့သဘောရှိတယ်အဘောဆိုတာကဖွဲ့စည်းတဲ့သဘောရှိတယ်ဘဒဝိတ္တကဘာသဘောလဲခိုင်မာတာကိုစာသုံးကခက်ပါတယ်လို့ပြောတယ်ခက်မာတယ်ခိုင်မာတယ်အဲ့ဒီပုံမှာအဘောလေးမြတ်တာဆိုတာထဲလိုက်တော့ဖွဲ့စည်းထားဖွဲ့စည်းခြင်းနဲ့ခိုင်မာခြင်းတဏ္ဍပါအားကောင်းတဲ့အချိန်မှာဒီအရွက်ဒီပင်ကမပြုတ်ဘူးတမင်းတွေမိုးတွေကကောင်းကောင်းပြီးတော့နေတွေကပူပူရေတွေကခန်းခန်းလာတော့ဖွဲ့စည်းမှုတွေပြဲကုန်တယ်တဲ့။ဘာတွေပြစ်ကုန်လဲ။အဘောဓာတ်ပြက်ပြဲသွားတယ်။တဘောနဲ့တဘောမှာရေတပြေးတပြေးခန်းလာ။အဲ့ဒါဖွဲ့စည်းမှုပြဲပြီးဆိုတာနဲ့ခိုင်မာမှုလည်းပဲရော့သွားတယ်တဲ့။ဘာရော့သွား?ဆာလိုပြောရင်ဘဒဝိတ္တနဲ့အဘောဓာတ်တွေပြည့်စည်လာတယ်။ဒိသောဓာတ်နဲ့ဝါယောဓာတ်တွေလွန်ကဲလာတယ်။ဘဒဗဒတ်တွေလွန်ကဲလာ။ဒိသောနဲ့ဝါယောတွေလွန်ကဲလာတဲ့ဘောင်းဆိုတာလေယူတွေတိုက်တယ်နော်။ဒီလိုမှနေကပြည့်စွာပူတယ်။အဲ့ဒီအခါမှာဘာတွေပြည့်တယ်လဲဆိုတာသိရွတ်တွေကြွေကြတယ်။နာဗောဓိဉာဏ်ယူမဲ့ပုဂ္ဂိုလ်တွေစဉ်းစားတယ်။သိမ့်ပါဆရာကတော့ဘယ်ဟုတ်မလဲ။မြေကြီးဆွဲလို့ပြုတ်ကြတာဒါပဲ။အဲ့လိုစဉ်းစားတတ်တဲ့သိမ့်ပါဆရာတရားမှယဟန္တာမဖြစ်ဘူး။ဖြစ်လား။သိမ့်ပါဆရာယဟန္တာမဖြစ်ဘူး။အဲ့တော့တော်တော်လေးပြန်ချုံလိုက်ရင်ဒီစာဒီ၄ခုလေဓာလေးပါဟန်ချက်ညီနေတဲ့အချိန်မှာအလုံးနေကောင်းချမ်းမှာရှိလိမ့်မယ်။မှန်ရလား။မှန်ပါဗျာ။ဓာလေးပါမမြတ်တာဘူးဟန်ချက်မညီတော့ဘူး။ They get out of balance. ဟန်ချက်မညီဖြစ်ကြပြီဆိုလို့ရှိရင်တော့ disease, decay, death, dissolution ပေါ့။ဥပ္ပနာဖို့သေဖို့သာပြင်ထားကြ။အဲ့တော့သစ်တော်တွေမှာသဗ္ဗရိတ်မှာထိုင်နေတဲ့ဗောဓိဉာဏ်ကိုရယူမဲ့ပုဂ္ဂိုလ်တယောက်ဘယ်သူကမှဟောเสียမလို့ပဲနဲ့သိရကလေးတွေကြွေးကြွေးကြတာကြည့်ပြီးတော့သံဝေကဖြစ်ကြတယ်အဲ့ဒီသံဝေကဉာဏ်ကိုခြေခံပြီးတော့ဝိပဿနာကူးတယ်ဝိပဿနာကနေပြီးတော့မှဉာဏ်ဆက်ရန်ဆုံးတော့ဗောဓိဉာဏ်ယူသွားကြတယ်အဲ့တော့အလောကပြောကျင်တာကဂံမီရညာရေးကြည့်တယ်လို့အလောမှတ်ချပါရေးကြည့်ပါဂံမီရစိတ်တကတွေ့ကြုံသမျှမှုကိစ္စဝဲဣဇာတနိုင်ညာမြန်ဆိုင်အောင်ဣဇာတနိုင်ညာမြန်ဆိုင်အောင်ပရိသတ်ရဲ့ညာပဲရောက်အောင်ဣဇာတရောက်အောင်အလောပြောပဲရောက်အောင်ဣဇာတဆိုတာအပြင်မှာတွေ့တဲ့အတွေ့အကြုံကိုခန္ဓာရဲ့ရောက်အောင်ထဲနော်ဣဇာတနဲ့ဉာဏ်မြင်ဆိုင်အောင်လိုက်လိုက်လဲလဲစိတ်တော်ဆွေ၍နည်းနည်းသည့်တသဘောတွေကိုနည်းနည်းစွာဆင်ခြင်းအကျဉ်းကောင်းဉာဏ်ကောင်းဝင်တော်မူကြကုန်သည်ဖြစ်၍ဩပိစိကဗုဒ္ဓလောင်းလျာတယောက်ကမြေကမ္ဘာမှာတော်ရဲမှာသမင်လိုက်ပန်းနေကျွန်ပြီးတော့ထွက်သွားမြေကနာရောက်သွားတယောက်တဲ့မောလို့ပန်းလို့ကန္နာတန်ရေလေးတွေလက်ကုံနဲ့ခတ်ခတ်ပြီးတော့မျက်နှာသိလက်စိတ်ချီစေပန်းပြေတိုင်နေတော့မှာမြေထဲမှာပြိဿရေတက္ကသရေကန်းလန်တန်းပြီးတော့ပိုက်ကြီးကန်းလန်တန်းပြီးတော့ငါပန်းနေတဂါသာရီပိုက်တန်းပြီးတော့ငါးဘန္တာထိုင်ကြီးနေတဲ့တောပိစိကဗုဒ္ဓအလောင်းလျာဟာဒ
တပင်းတပင်းနဲ့ပြိသရေဂံဗီရညာငါတွေတံဝေကညာရောက်တာဘယ်လိုရောက်သွားတယ်လဲဆိုတော့ရေတွေနဲ့ငါးတွေနဲ့အတူတူစီးလာတယ်မဟုတ်လားရေစီးထဲမှာဗာတွေပါငါးတွေပါပိုက်ကုန်ကြီးကန့်လန့်ထားတာကိုပြင်းပြတိုက်လိုက်တိုက်လိုက်ကြတာရေတွေကဖောက်ထွက်ပြီးတော့လွတ်သွားကြတယ်မဟုတ်လားပိုက်ကောမှာရည်ရည်ညိသလားဘာရည်ညိလဲအဲဘုရားပြိသာပါနဲ့တူးနေလဲသန္တရာရည်စည်းကြောင်းမှာပြောဘာရည်စည်းကြောင်းဘဝသန္တရာရည်စည်းကြောင်းကြီးတွေမှာကိလေသာပိုက်ကွန်နေတန်းတန်းထားတာကိုဘုရားတို့တွေအလုံးညိညိပြီးတော့ဒုက္ခဖြစ်နေကြတယ်เนาะအဲ့ဒီပိုက်တန်းပြီးတော့ငါးဖန်းတဲ့တန်ခါသေးရရဲ့ငါးဖန်းတာချီးရင်ချီးရင်ထိုးရှင်မြင်လဲပြည့်စစ်ကဗုဒ္ဓဖြစ်ဘူးတဲ့ဗျာအဲ့ဒါကြောင့်ဒုက္ခရစရိယာမရှိဘူးဆိုတော့အဲ့ဒါပြောတာဉာဏ်မြင်ပေါက်ပုံပရိသတ်ကြီးလွဲတယ်နော်လွဲတယ်ဆိုတဲ့နေရာမှာတကယ်တော့ပရိသတ်ကြီးဂံဗီရဉာဏ်ရှိမှပြောလင်းနေစွာတွေးတဲ့ဂံဗီရညာမရှိရင်တော့မလွယ်ဘူး။ဒါကြောင့်ဉာဏ်အစီအစဉ်လေးခုအလုံးမှတ်တာဂံဗီရညာရဲ့သံဝေကညာရဲ့ဝိပဿနာညာရဲ့ဗောဓိညာရဲ့အလုံးပရိသတ်ပြန်ပြောမယ်။ဂံဗီရညာရဲ့သံဝေကညာရဲ့ဝိပဿနာညာရဲ့ဘောရိညာယဉာဏ်စေ38ခုကိုဘုန်းကြီးက၄ခုထဲနဲ့ခြုံပြောတယ်။ကာမိရညာကာမိရညာဆိုတာကတွေ့သမျှကြုံသမျှမြင်သမျှကို၄နဲ့စွာတွေ့။သာဝေကညာဆိုတာကဘဝတန်ត្រာကိုတွေ့ပြီးတော့ကြောက်လာတဲ့ဉာဏ်ဝိပဿနာဉာဏ်ဆိုတာကစေဘာပင်ရှိတဲ့ကစားတကယ်တော့နှမျိုးတည်းပဲ။ဘာနဲ့ဘာလဲလို့ဆိုတော့အရှိတရားကိုကြည့်တာဝိပဿနာ။ပြောရင်အရှိတရားကိုကြည့်တာဝိပဿနာ။ယုံနဲ့နာကတကယ်ရှိတယ်။လူတွေသတ္တဝါတွေကမရှိဘူး။အရှိကိုကြည့်တာဝိပဿနာ။အဲ့ဒီရှိတရားတွေမှမှဘုန်းကြီးတို့ဘာဆက်တွေ့မလဲအမှန်တရားတွေ့ဘာတရားရှားလို့ပြောရမလားပရမတ္ထတရားကိုကြည်တာဝိပဿနာသစ္စာတရားကိုရှားပွေတာဝိပဿနာဒါတို့တော့နာမည်တော်မှာနိဗ္ဗာန်ဝင်သွားတော့ဗာတယ်လေဗောဓိဉာဏ်နိဗ္ဗာန်ဝင်သွားတော့ကာမိရညာယေသဝေကညာညာဝိပဿနာညာယေဘောရိညာယေလို့ညာပဲနပါစင်တာအရာယကာမိရစိတ်တကတွေ့ချွန်သမျှမှုကိစ္စဝေအစ္ဆတနဲ့ညာမြင်ဆိုင်အောင်လိုက်လိုက်လဲလဲစိတ်တော်ဆွဲ၍နည်းနည်းသည့်တသဘောတွေကိုနည်းနည်းစွာဆင်ခြင်းအကျံကောင်းညာကောင်းဝင်တော်မူကြကုန်သည်ဖြစ်၍ကာမိရှိကပြုပံကုသောကံတော်စီမံထောက်မှလက်ရောက်ရသာညာလာနိခွေကြီးကြီးငယ်ဟုကြီးငယ်ရောစုကရောတို့ပိုင်ပါရဲကာမဝတ္ထုအစုစုရောဟိတဝနာရောပိုင်ကြဤကာမတရားတော်သည်ကအများတကားတော်နှင့်ဆက်ဆံဘေးရိကဝဉ္ဇံယံသူရိကအလောင်းမြံကြောင်းလည်းပွေတွေပါလေငါဟူကြောင်းအားတော်ညာကျလွတ်လွတ်ခြင်းစွန့်ပေတော်မူကြကုန်လျက်ဘဝစိတ်သူကရဝါသဇတိလာတဲ့ကိစ္စများများလူတို့ပေါင်းမှလောအောင်ကျုံလျက်ယောဂံထွက်၍နိတ္တရွှေလန်းမြတ်သင်္ကန်းဖြင့်ရှင်ယဟန်ပြုတော်မူကြလေကုန်သတည်းအတ္တိတေကန္ဓာရရတ္တိတက္ကသီလနဂရေနဂစီနာမရာဇာရေဇံဓမေနသမေနရေဇံကာရေတိ
Bai ga wei ya na mya wo che ta do di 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 wi sa che ka ro nga Kandara ra di kandara dai ma Rai da yi pyo ba dai le Kandara dai Kandaya daraya na po Pyo ba ye ba ye Ganda ne dara na pa upang biro Ganda dara solo liye Kandara sura Ganda sura ka mui miu nanda Amyota miri miyota di Kanda go line a mui miu song ha Ganda ha Bimo gane tame hin chede ni ama hin kate mui chen miu song ha lebe Ganda ha Enelo anan Amwe nanda myozo twade dai pi go gandara dai. Eka mwe jan myozo twame. Sanaguri nadabhyuri nadaniri karamati dikipuri ziyari karawiri. Era nanda myozo twade dai pi go pridayi balo kome. Gandara dai. Myoroga deka dila myoro deka dila dasashi era gandara dai deka dila ko sabada pyan le sro pya ji de ka deka dila ko deka tho lo bada pyan ita myoro ye name no Ari deka thoro bada janai da bama bi ga chai twa bi lo chang ma ta mya deka thoi shao nam me bi lo da bama bi ga nam me mo hou hu ari gandara dai deka thila ha ku be ma shi le so lo shi yin pakistan ne afghanistan phit twa pakistan nai ngan go Devian si twa le Islamabad myo ko yauk yin Islamabad so le myo ka ni a naw taw yoe yoe si kilometer 90 law Modaka mho twa le yin Dori taw ni ne hori jae twa shin bet ka taw nan ji lu lo be Dori taw ni lo paw law Ari taw ji nan ga mi pyan lwin pyin le ta khu ha dakka thila lo kho de taw ni wain ka down the day ma siri hong apyo apyet di chang hong apyo apyet di a myan yi be boi lo bagan la ni ni shi de lo boi lo pyo mae so pyo lo ya de phaya hong chang saya apyo apyet di myan yi takka thila ala ni ga de pat de takka sila lo pat de takka thila ma pat do ma ma tan ga da takka thila kala tan ga takka sila lo pat Yashabhya Mapwenge di Nathang Thonam Nega Shigere Nega Nyi Ho Roma do Koma do Gri do Dayobhi Halasina Ratha Sain Dai India Bhi Ego Eri Ronga Kora Ka Saburi Pa Kora Eri Aya Lime Naga Binyan Shiri Suwe Biro Nere Myo No Pa Myo Le Dekka Thila Daya Bharanadika Bini Bindari Dekka Thubi Pinyati Dwaja Lihi Vajya Sazadi Repara Niya Jiri Suwiri Niya Pini Bama Nenga Lupyo Ye Tangarari Sadabira Tangarari Suwiri Mandali Lupoli Koko Kuro Lupyo Jiri Ha Dashiro Nga Dekshi Lame Eri deka dila nyu re boyiro thongkao yauk pu re taung thai di tet twa lai da re thai pi lo ngo chin sia da kaung na pya hon chaung pye di o pyan che lo myai deka si la myo ma thu thu cha cha sei di khaung yi ta khu mo mo mau mau no pe 40 50 law myin ne sei di haung long long ji bo bo mau mau ji de ni thi bo ji lo twei ya de le ani sei di ji name ga dhamma rasaka palai dhamma rasaka dhamma rasika lo le phat lo ya
ဘဂမလောင်းစီသူမင်းကြီးတဲ့တဲ့ဓမ္မရာဇိကစီရီဆိုတာဘဂမရှိတယ်။နောက်ဣရိယပိဘုရားပူသွားရင်မိဂရာကုံမှာကြည့်လိုက်ဗာရဏသီမြို့နာကမိဂရာကုံတော့ဓမ္မရာဇကစီရီကြီးဆိုတာညီကြီးဘော်ကအပေါ်မှာလက်၄ဘီ၅ဘီလောက်ပဲမြင့်တက်နေတယ်အဝိုင်းကြီးကျန်တယ်အောက်ခြေအဝိုင်းကြီးပဲကျန်တယ်ဘောကပြိုသွားပြီဓမ္မရာဇကစီရီဟောင်းကြီးကမိဂရာဝုံမှာဂုဋ္ဌိရှိတယ်ညစွာဘုရားတရားဦးဓမ္မဆက်ကြာကိုဟောရမူတဲ့နေရာတရားဦးဓမ္မဆက်ဟောတဲ့နေရာမှာအာသောကမင်းကြီးကဓမ္မရာဇိကစီရီကိုတဲတယ်သဒ္ဒနာနှစ်136နာဟရိကန္တာရအတိုင်းဆိုတဲ့ပါကစ္စတန်ရဲ့အာဖဂန်နစ္စတန်ရဲ့နောက်အနောက်မြောက်ဆီကိုသွားလိုက်ရင်တူရကီရဲ့အနောက်ဘက်တောင်ဘက်နဲ့သွားလိုက်ရင်အီရတ်နောက်အနောက်တဲတဲ့သွားလိုက်ရင်ဂရိရဲ့အဲ့ဒီနိုင်မြေတွေအကုန်လုံးကအသောကမင်းကြီးရဲ့လက်အောက်မှာချာကြီးဗုဒ္ဓဘာသာနိုင်ငံဖြစ်နေနေခဲ့ဘူးလေအဲ့ရအသောကကသူရောက်တဲ့နေရာတွေမှာဇေဒီတွေ7000-4000တဲတော့အဲ့ဒီအရက်တွေသွားတည်တာဘူးဗျာနော်ဥစ္စဝေဂစ္စတန်ဆိုတဲ့နိုင်ငံကိုဘုန်းကြီးတို့ရောက်ဘူးလေအဲ့ဒီမှာလဲဇေဒီဟောင်းတွေဘုန်းကြီးတို့ဂုဋ္ဌိတွေ့ရဇေဒီလုံးလုံးဝိုင်းဝိုင်းနေစကိုင်းကောင်းမှုတော်ကြီးနဲ့ခတ်ဆင်တဲ့သူတဲ့ဇေဒီတွေရှိတယ်အလောကျေပြည့်တဲ့ဗုဒ္ဓသာသနာအင်ပါယာကြီးဟာဒီကနေ့ဘာဖြစ်သွားပြီကျင်းသွားပြီတဲ့ဘုရားတော်ပရိသတ်ရေတရားနာသာဓုခေါ်အမြဆိုပြန်သွားရုံနဲ့တာဝန်မပြီးဘူးဆိုတာတော့ကောင်းတဲ့မှာအလေးနဲ့စဉ်းစားတယ်။ဒီနေ့ဆောက်ရှောက်ဖို့ရအားလုံးကတာဝန်အလေးနဲ့ရှိအဲဒီကြောင့်အဲ့ဒီအတွက်အဲ့ဒီရွေးချယ်နဲ့ဘုရားတော်ဒီကနေ့ရှောက်ပြီးတော့တက်ပြီးပြောပြတယ်ကန္တာရတိုင်းပြောပါတိုင်းမမိရာလေးစိတ်ထဲပေါ်လာတာလေးတခုရှိသေးတယ်စူရကန္တာရီတို့မဟာကန္တာရီတို့လည်းပဲချမှုတဲ့မောလာဂိုင်းဝါဒနာပါတဲ့ပုဂ္ဂိုလ်တွေပါတဲ့ပါတဲ့စူရကန္တာရီမဟာကန္တာရီအဲ့ဒီပါကစ္စတန်ကဘုရောကြီးတကယ်ထိုအင်းချတော်တဲ့မှာတကယ်သမထကမ္မထာနေလှုပ်ပြီးတော့ပေါ့ရောက်အောင်မြင်တဲ့ပုဂ္ဂိုလ်ကြီးတွေစူရကန္တာရီမာကန္တာရီအဲ့ဒီဘက်ကလာတယ်။ကောင်းပြီရှင်းစေ။ကိုပြောနေတာအတ္တိတေအတိဝိဇ္ဇာရှင်းရကားတော့ငါကန္တာရရတ္ထေကန္တာရတိုင်းမှာတေကသီလနေကရေတေကရှိလာဆိုရွှေမြောတော်မှာနေကစီနာမရာဇာနေကစီခေါ်တဲ့ပြည့်ရှင်မင်းဟာဓမ္မိနာသမိနာဓမ္မနိုင်ကြီးညွတ်စွာရိဇံကာရေတိကောင်းစွာမသွဲမင်းပြုတော်မူခဲ့ပါပဲသတည်ရိဒယပတိုင်းကဗာမျိုးတော်ကဗာမင်းလဲဘာတိုင်းကဘာမျိုးတော်ကဘာမင်းလဲသုံးလုံးလဲရှိသေးတယ်အဲ့ဒါဆိုရင်ကုဘရေဆက်ချကုရဝဲသိန်းတို့ပြန်ရင်ကောင်းတယ်မင်းပဲအတူတူလေမဟုတ်ပဲနေတာထောက်တော့သေးတယ်ကန္တာရတိုင်းရောပါတိုင်းမျိုးတော်ကတက်ကသီလာမျိုးတော်မင်းကနေကစီမင်းပါမဲလေဒီကနေ့လို့ကြည့်လိုက်ရင်ပါကစ္စတန်နိုင်ငံကဘယင်ကြီးပေါ့ဗျာဘယ်ရပရိဒါယစရဒဒါလီတခုမှတ်အောင်ဖြားမြအနေအဖြစ်ပြောမယ်ဒီကြမှတ်ရင်ခက်လို့ယေဗုဒ္ဓသည်ခရစ်တော်ထက်နေ့600အစွန်းတက်ကလေးရှိ600ဆောတယ်လို့မှတ်တာဒီကြံပြရင်623ဘုဗုဒ္ဓသည်ခရစ်တော်ထက်အနည်းနည်းဆောခရစ်တော်သည်မိုဟာမက်ထက်အဲ့ဒီ600ကျော်ကျော်ဆောခရစ်တော်ကခရိယဘာသာတည်ထောင်သွားတယ်မ
မိုဟာမက်ကအစ္စလာမ်ဘာသာတည်ထောင်သွားတယ်ဒီလိုမဟုတ်လားဗုဒ္ဓဘာသာကိုတည်ထောင်တဲ့သိဒ္ဓတ္ထကကပိလောမှာမွေးတယ်ခရိယဘာသာတည်ထောင်တဲ့ဂျေဇပ်ခရိုင်ကဣသရေလမှာမွေးတယ်အစ္စလာမ်ဘာသာတည်ထောင်တဲ့မိုဟာမက်ကဆော်ဒီအာရေဗျာနိုင်ငံရဲ့မြို့တော်မက္ကာမှာမွေးတယ်အကောင်လုံးဖြံမြလေးမှတ်တာ600စီကွာချာအကြီးဆုံးကဘသူလဲအစောဆုံးကဘသူလဲဗုဒ္ဓဒုတိယကဂျေဇပ်တတိယကဘောမဲအဲ့တော့ဘောမဲနဲ့ဗုဒ္ဓနဲ့လှမ်းပြီးတော့တွေ့လဲတွေ့လိုက်ရောဘောမဲတို့ရဲ့အစ္စမာသာကဗုဒ္ဓနောက်မှာနှစ်ပေါင်း1200လောက်နောက်ကျတယ်ဆိုတော့အဓိပ္ပာယ်မရဘူးလားအဲ့လောက်နောက်ကျတဲ့ဘာသာကဒီကနေ့ကမ္ဘာမှာရှေးရန်ပြေးနေတယ်ဆိုတာကိုအားလုံးသတိပြုရဘုရားဘာသာနိုင်ငံကြီးတစ်ခုကအစ္စလာမ်နိုင်ငံထဲမှာပါဝင်သွားတာကိုလည်းအားလုံးသံဃာကယူကြအဲ့ဒါကြောင့်တရားဟောတရားနာဆိုတဲ့ကိစ္စဟာကိုယ်တော်ရံယုံလေးမြတ်မဟုတ်ဖဲနဲ့ကိုယ်တော်ရံယုံမြတ်လောက်သဘောမထားကြဘဲနဲ့တဘုနဲ့ဘာသာသာသနာတော်ကိုဘယ်လိုထိမ့်သိမ်းဆောင်းရှောက်မလဲဆိုတဲ့စိတ်ကူးတွေယူကြ How to present the Buddha the teaching တော်လောအလာယေ How to protect Buddhism တော်ဘုရားသာသနာကိုဘယ်လိုကာကွယ်မလဲရှေကူရီကူထတဏ္ဍာယဟောတုပရမဂိသဘုရားစတိချင်ဘုရားသာသနာတော်ကိုဘယ်လိုဖြန့်ချီမလဲဆိုတဲ့အတွေးတွေတွေးထား preservation ထိမ့်သိမ်းဆောင်ရှောက်ခြင်း protection ကာကွယ်ဆောင်ရှောက်ခြင်း propagationပြန်ပွားအောင်ဆောင်ရွက်ခြင်းထဲလိုက်ဟုတ် promotion တိုးတက်အောင်အားထုတ်ခြင်းသာသနာတော်အတွက်အလုံးပရိသတ်ကြီးလှုပ်ရှားလုပ်ငန်းကြီး၄ခုရှိအဲ့ဒီရွေးချယ်တည်တဲ့ဒီကလေးဘုန်းကြီးတော်မယမနာလက်ပြောနေတာဖြစ်ပါဘုဂန္ဓာရကိုအလုံးကြားလိုက်ကြပြီကန္ဓာရတိုင်းတက္ကသီလံကန္ဓာရာတိကန္ဓာရာတိုင်းမှာတက္ကသီလနဂရီတက္ကသီလဆိုတဲ့ရွှေမြို့တော်မှာနဂစီနာမရာဇာနဂစီခရပိရှင်မေဟဓမေနသမေနဓမ္မနဲ့ညီညွတ်စွာရိစ္ဆံကာရတိကောင်းစွာမသွေမင်းပြုတော်မူခဲ့ပါပဲတည်းပြောမှာကအဲ့ဒီဘုရင်ကြီးပြည့်စုံကဗုဒ္ဓဖြစ်တာကိုပြောမလို့ပါအဲ့ဒါတခုသောຫນွေရာသည်ပူလုံးအိုင်လုံးလုံးနတ်တော်ရဲ့လေးသားဆောင်ဖွင့်သလုံးတော်ကလေးများချလို့လေညင်းခံတယ်တကားတွေဖွင့်ပြီဘုရင်ကြီးကလေညင်းခံလို့နေနေတော့မှာကာကြည်သရီအကုန်ခေါ်ပြီးတော့ကာခိုင်းအကျင့်တွေခေါ်ပြီးတော့တချင်းဆိုခိုင်းအဒီအမုတ်အကောင်လုံးခေါ်ပြီးတော့ဂီတတွေတွေခေါ်ပြီးတော့တိခိုင်မုတ်ခိုင်းအဲ့ဒီတီးဝိုင်းကဝိုင်းဆူဝိုင်းတွေအလုံးမှာယောက်ျားလုံးဝမပါဘူးတဲ့ဗျာမိမိချိုးရင်းကြီးပဲနေပူရိသဟိဒူရိယေဟိလို့ဒီလိုစာမှာပြောယောက်ျားလုံးဝမပါတဲ့အကအကောင်အစဝတီးနေတယ်။ဘယင်ကြီးလေချင်းခံလဲ။ဘာတိုင်းကဗာမင်းလဲပရိသတ်ကြီးရှိလာ။ကန္တာရတိုင်းကတက္ကစီလာမြို့ကနဂစီမဲ။ဖရဟိရိယပြည်ကသမိုင်းတွေ။ယံကမှာဘုန်းကြီးတို့ဖတ်ဖြစ်။ဥပမာအက္ကဗာမင်းအက္ကဗာဘယင်အဲ့ဒါမုစလင်ဘုရင်ကြီးအာသူတို့နတ်တွင်းမှာကြည်လိုက်လို့ရှိရင်ဒီလိုပဲကာမဂုဏ်ခံစားရတယ်ဤဒီကိုဆုံးလို့တွေ့ရတယ်။တေ
ဲထားတာနေစီမင်းကြီးလင်းချင်းခံပြီးတော့အတီးလေးနဲ့နားတော်အစိုးလေးနဲ့နားတော်အကလေးနဲ့ကြည့်အဲ့ဒါတွေပဲချွေးတွေကပြဲ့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 နေအိုင်လုံးလုံးခန္ဓာကိုယ်မှာအဲ့ဒီချွေးတွေတွေမှာပါလာတဲ့ဟို acid ပေါ်လေအချိုအချင်တတ်တယ်အမှန်တတ်တယ်အဲ့ဒါတွေကအသားမှာလောင်းတာသာနာဘိကြီးကမိတ်တခုထောက်တယ်ဟဲ့အလှပြင်းနဲ့ခမ်းမစောင်းကစန္ဒကူးနဲ့ချောင်းပြင်းယူခဲ့မိမိချောင်းတအုပ်ကိုခေါ်လိုက်ပြန်စန္ဒကူးဆိုတာလက်သနီးအနှစ်အဲ့ဒါချောင်းပြင်းလေးချာလက်သနီးအနှစ်ကလေးသွေးအဲ့ဒါလိမ့်မလို့ဘယင်ကြီးကကိုမအကူလေးလောင်ပြီးတော့မိတ်ပြီပေါ့ဗျာဘဘလိုပြောမိတ်ဘူးလေးတွေဆန္ဒကူးหนีသွေးပြီးတော့လိမ့်မလို့မိန်းကလေးကဆန္ဒကူးသွေးတာခဲ့လို့ပြောရင်သဏ္ဍခါသွေးတယ်ပေါ့အဲ့ဒီဆန္ဒကူးသွေးတဲ့မိန်းကလေးကဒူးလေးတော့ကြောက်ပြင်းလေးရှိချဘယင်ကြီးပဲမျက်နှာလဲကောင်းလေးငုံကိုလေးကလည်းဘယင်ကြီးပဲကိုရိုင်းထားစေခန်းကြီးရဲ့ပုံထဲမှာဘလို့နေမလဲလို့ဇန်နကုတော့ကြောက်ပြေပေါ်တည်ပြီးတော့ဒီလိုသွေးနေတော့ဒီကုလုံးပရိသတ်ရဲ့ရင်းထုံးနေတယ်နော်အဲ့ဒါဘယင်ကြီးကတခါလည်းပြစ်တော်မခန့်နိုင်ပဲနဲ့ပြူးပြီးတော့ကြည်ဖြစ်နေတာအရှိအနေကဘယင်ကြီးကလည်းရှင်းဒူးလေးတော့ကောင်းလေးကောင်းပြီးတော့သွေးသွေးနေတော့ဒီကုလုံးရင်းထုံးရင်းထုံးနေတော့ဘယင်ကအဲ့ဒီမှာမြေတော်ခါလို့မရဘူးဒီမိကလေးထန်ကြည့်သွေးနေရတဲ့သဏ္ဍခါသွေးတဲ့မိကလေးကလက်တစ်ဖက်စီမှာကြောက်စိမ့်လက်ကောက်တကွင်းစီထားတကွင်းစီဆွတ်ထားအဲ့ဒီလက်ကောက်နှစ်ကွင်းတကွင်းစီတကွင်းစီကြောက်ပြင်းကိုရိုက်တင်နေတူးတယ်အဲ့ဒါကြောင့်သွေးလိုလည်းပဲမလွတ်လပ်ဘူးနဲ့တူးတယ်တစ်ဖက်ကလက်ကောက်ကိုချွတ်ပြီးတော့တစ်ဖက်ထဲနှစ်ကွင်းပေါင်းဆွတ်တယ်တစ်ဖက်တစ်ကွင်းစီကနေပရိသတ်ကြီးတစ်ဖက်ထဲဘာဖြစ်သွားလဲနှစ်ကွင်းပေါင်းသွားတင်းနဲ့တင်းပေါင်းနေတကယ်တော့မဟုတ်ဘူးသုံးဖြစ်တယ်နှစ်ကွင်းပေါင်းလိုက်ပေါင်းလိုက်ရောလှုပ်ရှားပြီးတော့သွေးတိုင်းသွေးတိုင်းလက်ကောက်ချင်းရက်ပြီးတော့အံဒီထွက်မလာဘူးလားအဲ့ဒါကြောင့်ပြောတဲ့တဲ့ပေါင်သုံးဆိုတော့အဲ့ဒါပြောအဲ့ဒီတော့မှဘယင်ကအာယုံပြောင်းသွားတယ်ဟာတပတ်တခွေးစီတော့အတန်မမြည်ဘူးတပတ်တဲ့နှစ်ခွင်းထလဲဆွလိုက်ရောအံဒီမြည်လာတယ်အဲ့ဒီမှာဘယင်ကြီးကခြိုက်ချီးပြီးတော့စိတ်ထဲမှာသံဝေကဖြစ်တယ်။အော်တယောက်တည်းနေရရင်သိကောင်းပါ။တွေးခေါ်ပုံချင်းမတူကြတာနော်။တပည့်တော်ဝိစီတော်ကပရိသတ်ရဲ့သံမြည်ရလား။နှစ်ခွဲထိခိုက်မှုကရှိရဲ့။မထိခိုက်တဲ့အတွက်ကြောင့်အသံမထွက်တပည့်တဲ့နှစ်ခွင်းပေါင်းလိုက်တော့ချင်းချင်းထိခဲ့ပြီးတော့ဘာတွေဖြစ်လဲအသာနေမြည်တယ်အဲ့ဒီမှာဘယင်ကြီးတွေးမိတာကဩကာယဝိဝေကောတိကနာသင်္ကနိကဝိနောတေတိကာယဝိဝေကောတိကာယဝိဝေကဆိုတာကတော့ကနာသင်္ကနိကလူတို့ပရိသနာပေါင်းတဲ့နေကဝိနောတေတိပဲပြောက်ရည်နေတာအဘဘော်တွေကိုပယ်ရှင်းပြီးတော့မှတယောက်တည်းနေတာကိုပြိဿရဲ့မှတ်ကြကာယဝိဝေကခေါ်တယ်။ဘာခေါ်လဲ။ဝိဝေကဒုက္ခနော်။ကြိုက်တတ်ရင်ကြိုက်တတ်ရင်တယောက်တည်းနေရတဲ့အရသာအလွန်ချမ်းသာ။မကြိုက်တတ်ရင်တော့အာရုံပြင်းပေါ့ဗျာ။ကဲတော့မှာဘုန်းကြီးတို့ဘုရားသုံးဆိုဆိုတော့ကသီရိကုဆိုတဲဘောဆိုကြောင်းလေးလောက်တာပြီအခန်းလေးနဲ့တနေ့တော့တကားမိခန်းနဲ့တိတ်တိတ်နေလမ်းလျှောက်ခြင်းရင်းပြင်းလေးတွေ့လျှောက်လဲဟိုဘက်ကတောင်တန်းကြီးကြည့်ဟုတ်ဘုန်းကြီးတို့ပြေးလိုက်
တယောက်တည်းနေတဲ့အကျင့်ကိုချိန်တက်တဲ့အတွက်ကြောင့်ဘာဖြစ်လဲချမ်းသာလူတို့ပရိသတ်လာပြီးတကားခေါက်မှာကိုဆိုးရင်ဘာခေါ်လဲဆိုရင်မှတ်တာဝိဝေကဒုက္ခယောနှမျိုးရှိတယ်ကာယဝိဝေကရဲ့စိတ်ဓာဝိဝေကရဲ့ဘာရဲ့ဘာရဲ့ကာယဝိဝေကောတိကနာသင်္ကတိကဝိနောတိတိကာယဝိဝေကဆိုတာလူတို့ပရိသတ်နဲ့အပန်းပေါ်တွေကိုဖယ်ရှားပြီးတော့မှဧကကောဝါဖော်မမိတယောက်ဒီဒီခက်ကဝိသနာကပ်ပေါ်ချန့်ကြုံတဲ့ဒူဇာဝိရိယနေရာကြီးဘာနဲ့ဒူဇာနေတယ်ချန့်ကြုံအလုံးပြောဘာကြုံချန့်ကြုံဘယ်နှချောင်းပေါက်နဘူးမှာတစ်ချောင်းနဲ့ပေါက်တယ်ခပ်ဖြောင်းပြောက်ဟုတ်လားတချောင်းနဲ့ပေါက်တဲ့ကြံ့ကြိုဟာတော်တဲ့သွားပဲချုံမှမညှိဘူးတချောင်းနဲ့လည်းပေါက်တယ်ဖြောင်းလည်းဖြောင်းမကားဘူးလားကြိုက်ကြိုကတော့အခုဘာချိုဖြင့်ကျွဲကြိုတဲ့တောင်ဆိုးသေးကျွဲကြိုကနှစ်ချောင်းအပြားကောက်တယ်ခွန်ညိဒီညိဒီလိုမဟုတ်လားတချို့ကဂျိုတွေကများတယ်သမင်းဂျိုလိုဆက်ဂျိုလိုဖြစ်အခွားတွေအခက်တည်းနော်ကျန်တော့တယောက်တည်းနေရတာမပြင်းဘူးလားအဲ့ဒီစကားကတော့အာရုံစိပြစ်စရာကောင်းကျန်တော့တယောက်တည်းတမားနဲ့နေရတာချုပ်ကခကြီးပဲဘယ်နဲ့လဲဒိသာရဲ့ဘာခေါ်လဲဝိဝေကနော်ပြောလူလုံးပရိသတ်တွေကိုစွန့်ခွာတယောက်တည်းနေရင်မှတ်တာကာယဝိဝေကအဲ့ဒီကာယဝိဝေကဆိုတော့ကြံ့ကြိုလို့တယောက်တည်းနေရင်အကျင့်စေနာဝိဝေကကိုသူကဖြစ်စေလိမ့်မယ်တဲ့ပြောပြပါဝိဝေကစေနာဝိဝေကဓမ္မနသင်္ကတိကဝိနောတိတိစေတဝိဝေကနေစေတဝိဝေကဆိုတာကတော့အာရမဏသင်္ကတိကစိယပေါင်းဖို့ဖြစ်တဲ့အာယုတွေကိုစိယပေါင်းဖို့ဖြစ်တဲ့ဘာတွေကိုအာယုတွေကိုဝိနာတိတိဖေရှားပြီးတော့မှဧကကောဝတသိတ်ဲနေဝိရိယအနိဋ္ဌယာယီအဲ့ဓာ၄ကိုခြုံလိုက်ရင်နှလုံးနဲ့ပါပဲလူလဲတယောက်တည်းစိတ်လဲတသိတ်ဲနေတတ်အောင်နေနိုင်အောင်ပြိဿယေကြိုးစားကြဗျာအဲ့ဓာကိုဝိဝေကဒုက္ခဒီလိုခေါ်ပါတယ်ခေါ်လိုက်ဘယင်ကြီးကလက်ကောင်နှစ်ခွင်ချင်းချင်းထိခိုက်တာကြည့်ပြီးတော့ဩတယောက်တည်းနေရရင်ကောင်းမှာလက်ကောင်နှစ်ခွင်ပေါင်းလိုက်လို့အတန်ဒီထွက်သလိုပဲငါနန်းတော်ကြီးမိဖုရားတွေနော်မိဘတွေ16,000လောက်ဝိုင်းနေတာစိုးပွက်ပြီးတော့ညံနေချက်မှာပေါ့မနာလိုခြင်းတွေဝန်တို့ခြင်းတွေနဲ့အတင်းနေနဲ့အဖြစ်နေနဲ့နှခမ်းစူရာတွေနဲ့မျက်စောင်းတို့ရာတွေနဲ့ရှုပ်ပွေးမနေဘူးလားပြိတ္တအဲ့ရာကြီးကိုအဲ့ဒီအနေထားကြီးကိုကြည့်ပြီးတော့ဘယင်ကြီးကသံဝေကဖြစ်လက်ကတကွဲစီတော့ကသံမထွက်ဘူးနှစ်ကွဲပေါင်းမှသံထွက်တယ်ဒါတွေးတာကကံမီရညံနန္ဒပရိသတ်ကြီးတောင်းကြီးနဲ့နေရတာကိုကြောက်လန့်လာတာကသံဝေကညံပြောမို့လားဘယင်ကြီးမှာဘာညံဘာညံဖြစ်နေကံမီရညံရဲ့သံဝေကညံရဲ့ဘသူဟောလို့ဖြစ်တယ်လေဘသူမှမဟောရနေစဉ်မြင်တဲ့တွေးတဲ့အပေါ်မှာလင်းနေစွာတွေးခြင်းပြီးပဓာနာတော့လင်းနေစွာတွေးပြီးတဲ့နောက်မှာတန်ဝေကယူခြင်းသည်ဒုတိယနော်အဲ့ဒါကိုခေါ်တာပစ္စေကခေါ်လိုက်တသီးတခြားဒီညာနေရရအဲ့ဒီလိုတော့မှဘယ်ရပရိသတ်ကြီးခြေပြန့်စွာပြောမယ်ဆိုလို့ရှိရင်ဟောဒီမှာဘုန်းကြီးတို့ပါွက်တဲ့မှာပါတယ်တပ်ပါလားရေလို့ပြောမှာတော့တခုတည်းမြင်တကယ်တော့ရေဟာဟောခသိမ့်ပါနီးနဲ့ပြောရင်နော်ဘာနဲ့ဘာနဲ့ပေါင်းတာဟိုက်ဒရိုဂျင်နဲ့အောက်ဆီဂျင်နှစ်ခု
နှခုမပောင်းမိရင်ရေမဖြစ်ဘူးမလားအဲ့ဒါနှခုပောင်းပြီတော့ဘာဖြစ်ရေဖြစ်အာရေဂျူတွေတဲ့ရေခံတွေတဲ့ရေဝါတွေတဲ့ရေပြာတွေတဲ့နောက်ပိုင်းဖြစ်လိုက်တဲ့ဒုက္ခတွေတဲ့တာပေါ့ဘုရားရဲ့အဘိဓမ္မာကလည်းပဲเนาะဒါကိုဘုန်းကြီးတို့လေးခုလောက်ပေါင်းထားတာအ ਨੇ စုံအ ਨੇ စုံဘယ်နှခုပေါင်းဘာတွေမှာအရေးကြီးအရေးကြီးဒါအာဘောဓဒီမှာလှုပ်နေတယ်ဝါယောဓဒီလိုမို့လားဘုန်းကြီးကကြီးလည်းတော့အေးအေးလေးတွေ့ဘာဓတေဇောဓကျန်ကဖြစ်ကြနေအေးအေးကနေအပူပြောင်းသွားလိမ့်အေးချင်းမှຫນွေຈင်းໂຕປ້ອງວ່າແດ່ອີຈင်းແລະຫນွေຈင်းຕີຊໍບໍ່ດີແລ້ວມາປະຕະວີບໍ່ຊິບໍ່ເຖິງແນ່ຊິແດ່ມະຍົງແຍອັນນີ້ບາງແມຈີຜູ້ຍີເກດເດດາດີປະລິສາແດ່ຕົ້ວແທ້ລະຕະນາຍີຕະນາຍີຈາຍດີຍີດີອະກົກແຄ່ປີລະຈောက်ຄະຍີລົມບໍ່ຫນີບູລະປະຕະວີຊິດາຕີຈາແດ່ရမေမုဒ္ဒယံဘိဓမ္မာတိအရာယေဆိုတာလေးပဲဓာတ်ပေါင်းမယ်ဓာတ်ပဲတစ်မျိုးပေါင်းလေလေးမှပေါင်းတာရှင်းမှပေါင်းတဲ့အတိခွဲရင်လည်းရသေးတာပဲအဲ့တော့ဟောမဘယင်ကြီးကလက်ကောက်နှစ်ကွင်းပေါင်းလိုက်တာမှာတတိယအရာဝတ္ထုကဘာဖြစ်လဲအပန်းဒီလိုမဟုတ်လားသက္ခာဇာယုပိသပဋိသဥပိသတိသက္ခုဝိညာဏအကျေရဝိပရိသတ်ကြီးစဉ်းစားတော့ဒီမျက်လုံးနဲ့ဒီအစင်းနေနဲ့နှစ်ခုပေါင်းလိုက်တာတတိယယဝတ္ထုကဘာထွက်လာလဲသက္ခုဝိညာဉ်ယုပယောရဲ့မျက်လုံးရဲ့သက္ခုဝိညာဉ်ရဲ့သုံးခုပေါင်းလိုက်တော့သရုဒ္ဓအယဝတ္ထုကဘာဖြစ်လာတေယနာသင်္ကတိဖတ်တော့ဖန္တာနဲ့တဲ့ပေါင်း၄ခုကနေပြီးတော့နောက်ဘာဖြစ်လာလဲဖန္တာပြည့်စရာဆိုတော့ဘာလဲဝေဒနာပြိဒါကြီးပွားသွားတခုစီတခုစီဆိုရင်ဘာမှမဖြစ်ကြဘူးပူပေါင်းမိတဲ့အတွက်ကြောင့်မို့လို့ကိလေသာတွေတူပွားလာတာဒီလိုမို့လားအဲ့ဒါကိုစဉ်းစားတာကိုဘာခေါ်လဲကံပီရညာတော့ဘာလဲသက္ကနကွင်းချင်းချင်းဒီကိတ္တစဉ်းစားတဲ့ကံမီရညာကနေ။ဩတယောက်တည်းနေရမှာကောင်းပါပဲ။မြားကြီးနဲ့နေရတာကဒုက္ခဖြစ်လိုက်တာ။ပါရန်ရောက်ကလည်းတန်ဝေကညာနော်။အရယံသံတော်ဘုရားလည်းရပစ္စည်းကနဲ့အရိယံတွေလောင်းရှိသူတော်ကောင်းတို့သည်ကမေရစိန်ကတွေ့ချုံသမျှမှုကိစ္စဝဲအစ္ဆတနိုင်ညာမြန်ဆိုင်အောင်လှိုင်းလိုက်လဲလဲစိတ်တော်ဆွေ၍နည်းနည်းသည့်တသဘောတွေကိုနည်းနည်းစွာဆင်ခြင်းအကျံကောင်းဉာဏ်ကောင်းဝင်တော်မူကြကုန်သည်ဖြစ်၍တွေ့ပြီးတော့သံဝေကဖြစ်နေတော့ဗျာအချိန်အချက်မရှိဘဲနဲ့ပြုံးကနေဆိုအကမဟေတိဒေဝီမိဖုရဲ့ခေါင်းကြီးထွက်လာ။ပြောဘသူလာပြီလဲ။မိဖုရဲ့ခေါင်းကြီးလာပြီရှုပ်တော့မယ်။မိဖုရဲ့ခေါင်းကြီးကကြည့်လိုက်အမေဒီပရဲ့ငါရှိရဲ့သား။ဘုကဝဘေသနကသုခယတရလာ။သူတို့ထုံးစံ။ပါတရားခေါ်လဲအဲ့ဒါ။အိတ်ပါတရား။ပါတရားငါတရားလုံးရှိရတဲ့ဗာမျိုးဒီကောင်မသွေးခံရသလဲပါတရားအိဗာမစ္စရိယရှိနေသမျှကာလပါလုံးဒီကဘာစစ်ပွဲတွေဘယ်တော့မှမနေစစ်ပွဲအလုံးရဲ့ရေသောမြေဟာအိဗာနဲ့မစ္စရိယနော်ဟာဟိုဘက်မှာကနေတဲ့ကောင်မတွေကလည်းပဲဟာဟိုဘက်မှာတည်နေတဲ့ကောင်မတွေလည်းပဲဟိုဘက်မှာဆိုးနေတဲ့ကောင်မတွေပြီးဘက်ကောင်ကြီးကမနာလိုဝတ်တော်ဖြစ်ပြီးတော့အကောင်လုံးကိုချိန်မောင်းပြီးတော့နှင်လွတ်တောင်းရကောင်မတွေဘယင်ကြီးရဲ့ပန်းတော်ပြည်စီဖို့ငါပဲတာဝန်ယူလိုက်မယ်ဆိုတော့ကားတဲ့ကောင်မတွေလည်းပဲတခါတဲ့အဝတ်ကလေးတွေတထုပ်ပို့ပြီးတော့အကောင်လုံးပြည့်ကုန်
ဆိုတဲ့ကောင်မတွေရတီးတဲ့ကောင်မတွေရကကြည်တဲ့တွေအကုန်လုံးထွက်ပြေးကြတဏ္ဍာသွေးနေတဲ့ကောင်မလေးကလည်းကြောက်ကြောက်နဲ့ခြေထောက်နဲ့အကမခံရတာတမယ်ပဲကြံ့တယ်တန့်ဒီကောင်မအာသွေးပဲထွက်ပြေးသွားချာအဲဒီမှာဘီကြီးကအာများလေးလေးများလေးလေးပဲဘာများတာဘာများတာလဲဒကာကြီးတွေသဘောပေါက်နော်များလေးလေးများလေးလေးပဲမိမိရဲ့ခေါင်းကြီးကကိုယ်တိုင်ဝင်သွေးတယ်တဲ့ဘယင်ကြီးသဘောကျလိမလားလို့ဘယင်ကဘယ်ညာရောက်နေပြီလဲဆိုတာပရိသတ်မှတ်တာသံဃာညာရောက်နေပြီနော်ဘယ်ရောက်နေလဲဒီလောကကြီးသေးရီနဲ့နင်းနေတဲ့အကျမ်းမှာတာဝေကညာရအောင်ယူနိုင်တာဘုန်းတော်ပရိသတ်မဟုတ်ဘူးလို့မထင်နဲ့နော်နှစ်သိန်းရှိတဲ့ကပါတသိန်းပါရမီဖြည့်ပြီးပြီလေဟုတ်လားပါရမီ30မှာ10ဘာကိုအပြည့်အစုံဖြည့်ထားပြီးပြီလေဒီလိုမဟုတ်လားမူလပါရမီ10ဘာကိုသူတို့နှစ်သိန်းကြီးကပါတသိန်းဖြည့်ထားပြီးပြီအဲ့ဒါနောက်ဆုံးအဆင့်လေးမှာတည်တည်လေးရောက်နေတာအဲ့ဒါမိဖုရားကြီးဝေရှုပ်သွားကောင်မလေးဆိုတော့နင်းတော့တော့သူကိုယ်တိုင်ဝင်သွေးတာသူကိုယ်တိုင်ဝင်သွေးတော့မကိုဆိုးမိဖုရားကြီးတွေဝင်လာမှကိုဆိုးတယ်ပရိသတ်ကြီးမှတ်ထားရန်ရွယ်တော်လေးတွေနဲ့နေတော့အသာလေးကြည့်တာသိမဆိုဘူးဒကာကြီးတွေကသဘောကျမှာပေါ့ဒါမျိုးပြောလိုက်တဏ္ဍာကားတဲ့မိန်းကလေးမှာလက်ကောက်တစ်ဖက်ဘယ်နှကွင်းတစ်ဖက်တစ်ကွင်းအဲ့ဒါပေါင်းလိုက်တော့မှနှစ်ကွင်းမရရတယ်မို့လားအတန်သိမညံဘူးလေမိမိရဲ့ကောင်းကြီးရဲ့လက်တစ်ဖက်တစ်ဖက်မှာကြောက်စိမ့်လက်ကောက်တဒါစင်ပါတယ်တစ်ဖက်တဒါစင်နှစ်ဖက်ပေါင်းလိုက်တော့24ကွင်းကြီးမနေဘူးလားအဲ့ဒီမှာတော့လဲအာပတယဒုက္ခနာကုကတော်တော်တော့အိုးနေပြီရင်ထိုးပြလိုက်ရင်ဘယင်ကြီးတော့ပရေချောက်ကဲဆိုအာပတရရင်ထိုးပြီးတော့သူသွေးကြည့်တယ်။ဟိုကဘယင်ကစိတ်ပြက်လက်ကောင်နတ်တာစင်လောင်းရဲ့အတန်တွေကခြူရွဲကြီးကင်လို့တယ်လို့ညံပြီးဆူးနေတယ်မလားအဲ့ဒီမှာသံဝေကညာကပူပြင်းထန်ပြီးတော့ဝိပဿနာကုသွားတော့ဗျာမိဖုရားကြီးဝင်လာလို့နော်အဲ့ဒါကြောင့်မိဖုရားကြီးဒီအတန်တွေအပြူတော်လေးတွေနဲ့ဆွတ်ထားဘယင်ကြီးတွေကိုပြောပါတယ်နော်ဝဲဝဲမလျှောက်တယ်အကောင်လုံးပြုတ်ကုန်မှနောက်ကြတယ်အဲ့တော့မှဘယင်ကြီးကဟာမြားလေးလေးမြားလေးလေးပဲဆိုတာဒါပြောငါနန်းတော်ကြီးတခုလုံးမုံမသေးနာပတိတွေနဲ့မုံမမိသားချွေရသိပ္ပိတွေနဲ့ပရိသတ်တွေမြားလေးလေးချစ်တယ်ဆိုတဲ့တဏှာမုန်းတယ်ဆိုတဲ့တဏှာကြိုက်တယ်ဆိုတဲ့တဏှာမကြိုက်ဘူးဆိုတဲ့တဏှာတဏှာတော်လုံးမှာညံပြီးတော့နေတာကိုမိမိရဲ့ကောင်းကြီးရဲ့လက်ကောက်နှစ်တာစင်ရက်ခတ်တာကိုအခြေခံပြီးတော့သံဝေကညာနာဥပတိတိသံဝေကညာကိုပြည့်စေတော်မူတယ်တဏ္ဍာဝေကညာနာဒုသံဝေကညာကိုပါရကံကတ္တောအခြေခံပြုပြီးတော့မှဝိပဿနာဝတ္တိတိဝိပဿနာညာကိုပြည့်စေတော်မူခဲ့တယ်ဝိပဿနာညာဆိုတာဘာနဲ့ဘာလဲပြောတာပြီးပြီအရှိတရားကိုကြည့်တာဘာလဲဝိပဿနာအရှိတရားကြည့်ရင်ကနေရှိတရားထဲမှာဘာရှာအမှန်တရားဘာရှာအရယကမိရစေတကတွေ့ကြုံမြတ်မူကိစ္စဝဲဣဇဒနဉာဏ်ဉာဏ်ဆိုင်အောင်လိုက်လိုက်လဲလဲစိတ်တော်ဆွဲ၍နည်းနည်းသည့်သဘောတွေကိုနည်းနည်းစွာဆင်ခြင်းအကြံကောင်းဉာဏ်ကောင်းဝင်တော်မူကြကုန်သည်ဖြစ်၍ကာမေရှိကပြုပါကုသောကံတော်စီမံထောက်မှလက်ရောက်ရသာမြာလာနိကွေကြီးကြီးငယ်ဟုကြီးငယ်ရောစုကိုရတို့ပိုင်နဲ့ကာမဝတ္ထုအစုစုတော်ကိုဟိတဝန္တတို့ပိုင်ညာဤကမ္မတရားတို့သည်ကအများတကားတို့နှင့်ဆက်ဆံဘေးတွေကဝန်းရံ
ရန်သူတွေကအလုံးများကျောင်းလက်ပွဲတွေပါတကားဟူကြောင်းအတော်ညံကျဲလွတ်လပ်ကြီးဆုံးပဲတော်မူကြကုန်လည်းရဗမာစိန်သူကရဝါဒဇတိလာတဲ့ကိစ္စများများလူတော်ဘောင်မှာလွတ်အောင်ကျုံလည်းရယောဂံထွက်၍နေသက်ရှင်လန်းမြတ်တဲ့ငါဖြင့်ရှင်ယဟန်ပြုတော်မူကြလေကောင်းသတည်းလက်ကပေါင်းနှစ်တာစင်လောက်ရဲ့အချင်းချင်းချင်းကလို့ရှင်ဉဏ်နဲ့အတန်တွေကိုအာယုံပြုရင်းနဲ့နေကစီဘယင်ဟာကာမိရဉဏ်ကနေပြီးတော်မသံဝေကဉဏ်သမေကဉာဏ်တော်ခြေခံပြီးဓမ္မဝိပဿနာဉာဏ်စေရန်ဆုံးအောင်ကျင့်နေဝိပဿနာဉာဏ်စေရန်ဆုံးတော့မှဘာဖြစ်လဲပိစေကဘောဓိဉာဏ်နံနိဗ္ဗာန်ကိုဝင်နိဗ္ဗာန်ကိုမြင်တဲ့ဘောဓိဉာဏ်ကိုနိဗ္ဗာန်တိသည်ကောင်းစွာမသွေပြည့်စေတော်မူခဲ့ပါပဲသတည်းဤရခောင်းကြီးတဏ္ဍာသွေလို့မပြီးမိမှာပါပဲဘယင်ကြီးကဝိပဿနာဉာဏ်ဆရာဆုံးပြီးတော့ဗောဓိဉာဏ်ရယူသွားတယ်မင်းမြောက်တစ်သာ၅ပါးစင်သားလျက်ဆံပင်မုတ်စိတ်ဒုက္ခမွေးတွေမရိပ်ပယ်ရသေးပဲဒီမြကြီးကသွေးတော်ရှိသေးတယ်ဘယင်ကြီးကဘာဖြစ်သစ္စာဗုဒ္ဓဖြစ်နေပြီအဲ့ဒါကြောင့်ဒုက္ခရစရိယာမလိုဘူးဆိုတာတာပြောတာနော်ဒါပေမဲ့ပါရမီဖြည့်ရာကာလတော့မမေ့ကြနဲ့ဘလောက်ကြာနှစ်သိန်းချီကဘာတသိန်းတော့ကြာမူလပါရမီဥပပါရမီပရမတ္တပါရမီရဲ့လို့30တော့သူတို့မဖြည့်ကျင်ရဘူးမူလပါရမီ10ပါးပဲဖြည့်ရတယ်ဣဇိယဘုရားဖြစ်ပြီးတော့မိမကြီးကအဘတရားသွေးတော်မှာရွှေခွက်တဲ့တဏ္ဍာမပြည့်သေးဘူး။ဘယင်ကြီးမလုံနေလဲလို့ဆိုတော့အသွင်ကမပြောင်းသေးဘူး။ဘယင်အဝတ်စားနဲ့ပဲရှိသေးတယ်။မလုံနေလဲဆိုတော့မှတ်တာပစ္စဝေခဏ။မလုံတဲ့ပစ္စဝေခဏဆိုတာကပြန်လည်၍သုံးသက်စေနာတိသူဘဝေသူပဋိသန္ဓိဘဝသုံးပါးမှာငါနေရမယ်ပဋိသန္ဓေကိုပြတ်တောက်နိုင်ခဲ့လေပြီ။ကာမယူပအယူပဘဝသုံးပါးပဋိသန္ဓေနေရာချင်းကမှမရှိတော့ဘူး။သာတိတသန္တာရဥက္ကရပူပိဘဝသန္တာခยีဆိုတာမိကြီးကခင်းတဲ့လမ်းကိုရှောက်ရသလိုပဲဒီကနေ့သံဃာခကြီးမိခဲ့ခင်တဲ့လမ်းကြီးငါမှာဆောင်းပြီသောတိတော်မယဟသုသမုဒ္ဒောငါမျက်ရည်သမုဒ္ဒရာခံခဲ့လေပြီဝန္တာပြီးတော့ပြည့်စက္ကနာတင်တော့စင်ကြယ်လို့နေနေတော့မှမိဖုရားကောင်းကြီးကစန္ဒကူတွေအကုန်လုံးရွှေခက်ထဲလက်နဲ့ရဲ့ထဲကျေကွက်ကြီးကိုင်းပြီးတော့ဘယင်ကြီးလိမ့်ပေးမလို့ဆိုသလုံးတော်ပေါ်တက်တိုင်တာဟောကဘယင်ဟုတ်သေးလားအသွင်းသာမပြောင်းရသေးဘူးဘာပြောင်းပြီးပြီအတွင်းစိတ်ထားအားလုံးပြောင်းပြီးပြီနော်ပရိသတ်ရေဘာပြောင်းပြီးပြီအတွင်းစိတ်ကောကောလုံးပြောင်းပြီးပြီပြောင်းဖို့ရပါပဲလို့တော့လေအပေါ်ရန်လေးပဲလို့တော့လေပြောင်းပြီးပြီသင်္ဃာကြီးပြောတာမဟုတ်ဘူးတောင်းပေးမြောက်တိချောင်းမတွေ့ဘူးအဲ့ဒါသလုံးတော်ပေါ်တက်ထားဘယင်းကြီးကနောက်ဆုံးသွားဟောကံကောင်စိတ်ကောင်းပြီးကိလေသာကိုပယ်ပြီးပြီမဟုတ်လားဘယင်းကြီးကနောက်ဆုံးမိဘကြီးကရှေ့တော့ဘယင်းကြီးကနောက်ဆုံးမိဘကြီးကရှေ့တော့ဆုံးလို့မရဘူးတကခုံနဲ့တိုက်အဲ့ဒီတော့ပြောတာအပိဟိမတုကဘေးမိဘတွေအနမကနဲ့မိဖုရားကြီးကစိတ်ဆိုးသွားတယ်ဒီဘယင်ဘုန်းကြီးလိုဖြစ်တယ်ဘုဂမရီနဲ့တကားတော့ပြောပါပါငါလာတော့မှငါကြတော့စူးစူးအောင်အောင်အဲ့ဒီမှာအချီးအချာအတမကနဲ့ဘယင်ကြီးကမိဖုရားကြီးကလည်းတင်းလိမ့်မယ်
ဟောနေဒုက္ခလေးရတဲ့ကောမလေးတွေကတကယ်ကိုကိုယ်ခန့်ကိုအပြည့်ပြန်သွားတာမဟုတ်ဘူးခလကကြားတွေချောင်းကြည့်နေကြတာဟုတ်ဗျာဘယင်ကြီးနဲ့မိဖုရားကြီးဘယ်လိုလဲဟေးဝိုင်းချောင်းကြည့်နေအခြေအချစကားတွေများနေတော့မိုးမသိနာပတိပြီးသွားပြောဝင်ကြီးတွေအမတ်ကြီးတွေစစ်သူကြီးတွေအကုန်လုံးရောက်လာရောက်လာတော့မှဘုရားဟိဆရာဗုဒ္ဓကြီးကအတိတ်စီရံဒီတတမဟာရာဇာမင်းကြီးသလွန်တော်ဗမာလူချင်းခံ၍ယက်တည်နေတာကြာလာပြီပဲကမဏကလောကမဟာရာဇာကဗပဝိသနာကလောကမဟာရာဇာအိဆက်ရာတိုင်ခန်းကိုကြွမြဲဖို့ရာချိန်ကြပြီနာနာကလောကမဟာရာဇာရေချုပ်ဖို့ရာချိန်ရောက်ပြီပရိဇာကြီးကမဟာရာဇာမဟာရာဇာမဟာရာဇာဆိုတဲ့စလုံးပေါင်းမြောက်များစွာနဲ့ဒီဘဒိုင်းနေတာကြာပြီလေအခန်းနဲ့ဝင်ဖို့ကောင်းပြီလေရေချုပ်ဖို့ကောင်းပြီပေါ့တဏ္ဍခါလိမ့်ဖို့ကောင်းပြီပေါ့မဟာရာဇာပြောပါလေမဟာရာဇာဆိုတာမင်းကြီးအဲ့ဒီအတိုင်းနဲ့အဲ့ဒီအတိုင်းနားနဲ့ဝင်လာတာကိုသူကမကြိုက်ဘူးမခံနိုင်ဘူးမဟာရာဇာမင်းကြီးဟုတ်ကောဟုတ်သေးရဲ့လားမင်းကြီးမဟုတ်တော့ဘာဖြစ်မင်းကြီးမဟုတ်တော့ဘာဖြစ်နေပြီလဲမင်းကလေးလားနာကောအမရာဇာကမင်းကြီးမဟုတ်ဘူးကွာမင်းကြီးမဟုတ်ရင်ပါရလေပိစေကဘုဒ္ဓောအမတမိပိစေကဗုဒ္ဓဖြစ်နေပြီအာပိစေကဗုဒ္ဓနာမတုံဝတိသနာဟွန်တိပိစေကဗုဒ္ဓဆိုတာဒီပုံမျိုးမဟုတ်ဘူးဗျာဘယ်လိုပုံလဲအထပရိက္ခာရေဟိပတိမန္တိတာပရိရာရှင်ပါတန်ဇာစင်သာမပိစေကဗုဒ္ဓခေါ်တယ်အဲ့ဒီလိုလေးပြောလိုက်ရသူ့ဘုသူကြီးဟုတ်တယ်ဟေးငါမင်းမြတ်တရားတွေစင်သာပိစေကဗုဒ္ဓဆိုတာပရိရာရှင်ပါစင်မြတ်ရမယ်တဲ့အမကြီးမြတ်သတိပေးတော်မှာသတိရဒေခိနာဟတံပတာရိတောညာဘက်လက်ကိုစံတန်း၍ညာဘက်လက်ကိုစံတန်းသီသံပရမတံတော်ခေါင်းကိုနောက်ပြန်ညာလက်နဲ့ပုတ်တယ်ညာဘက်လက်နဲ့ခေါင်းကိုပလောက်လိုက်တာလေပုတ်လိုက်ဒီလိင်္ဂအန္တရတာရိတောလူအသွေးပြင်ကွယ်ပြောင်းပြီးတော့မှအထပရိက္ခာရေပရိမန္တိတာပရိက္ခာရှင်ပါတန်ဇာစင်ထားတဲ့သမဏလိင်္ဂရှင်ဟန်တို့ရဲ့အသွင်ပြင်ဟာပါတုဘဝတိထင်းထင်းရှားရှားဖြစ်ပွား၍လာခဲ့ပါပဲတတိညမလည်းဆက်တန်းကောင်းနောက်ပြန်လေးပို့လိုက်ရုံပဲစပင်းနေမုတ်စိတ်တွေကိုလွန်ကြီးပဲရှင်းလင်းပြီးသားဖြစ်ပြီးတော့ပရိဂရာရှိပါကိုမစင်ထားတယ်သက်တော်80ဝါတော်60ရပြီတဲ့မတိကြီးအသွင်ကိုဘယင်ကြီးအဲ့ဒီမှာပြောင်းနေတဲ့ညာလက်နဲ့ကောင်းပို့ယုံမယ်နော်ဘိသိကဗုဒ္ဓလည်းဖြစ်သွားပါပြီတရားနာပရိသတ်လည်းပဲခေါင်းကတပတ်ကလေးတွေချွတ်ပြီးတော့ညာလက်နဲ့ကောင်းပို့ပြီးတော့ပြန်ဖို့သာပြင်တာပါဖြစ်မထင်ပါမမပြေဘူးကောင်းပြောင်းလာတယ်။တသိရှိကပါတသိကျင့်ထားတဲ့ပါရမီ7ပါးရဲ့တကူနော်။ညာဘက်လည်းနဲ့ကောင်းသားလိုက်တာမောစိတ်စပင်အကုန်ရိပ်ပြီးသား။အဲဒီလိုပြောင်းသွားတယ်။ယောဂရမဘုမတိနေပရိပေါင်းမြောင်များစွာတဲ့ကမင်းကြီးဘယ်ကမ္မထရှုလို့ဘယ်လိုဖြစ်တာလဲ။ပါမကြီးယေရှုရမဟုတ်ပါဘူးကာဒီမိဖုရားကြီးငါထိုင်ရှုတာပါပဲ၎င်းပြောတာစားတဲ့အဲ့ဒါပဲပါပါလေနော်လက်ကောင်နှစ်ခွဲအချင်းချင်းထိခဲ့တာယောပါလေတခွဲစီတော့မှမထိခဲ့လို့အသံမမြည်ဘူးနှစ်ခွဲပေါင်းတော့မှဘာဖြစ်လဲထိခဲ့လို့အသံမြည်တယ်အ
ဲ့ဒါငါရဝိပဿနာအခြေခံပဲတဲ့ဟုတ်လားတိုင်းအလုံးသောပရိသတ်တရားနှလုံးကျင့်သုံးတဲ့အခါမျက်လုံးကိုမိတ်ထားပြီးမဲ့လဲနားတဲ့အမှန်တော့လာမှာပဲဟုတ်ပါဗျာအိုးဒီပရိဝေတိုင်ကြောကြောလေးထိုင်နေတင်မနဲ့ကျမ်းနဲ့တော့ထိနေမှာပဲထိတဲ့နေရာမှာတင်မတစ်ခုကျမ်းတစ်ခုခေါ်စောတစ်ခုတခုစီတခုစီဖြစ်ပေမဲ့ပရိသတ်ချင်းချင်းထိလိုက်တော့တတ္တယအရာဝတ္ထုတခုပေါ်လာတယ်နော်ဘုပဲအာလုံးမြေပြင်မှာတိုင်းနေကြတဲ့ခေါ်စောပေါ်မှာတင်ပါနဲ့အောက်ကခေါ်စောနဲ့ထိထိဆိုတဲ့နေရာမှာဘာပေါ်လဲဆိုတာစိုက်ကြည့်လိုက်အဲ့ဒါတတ္တယအရာဝတ္ထုကအာလုံးတော့ဝိပဿနာပါပဲဗျာအဲ့တော့ဘယ်ကြီးကလည်းဒါပြောသွားတယ်လက်ကောင်နှစ်ခွင်ချင်းချင်းထိခိုက်တာကိုခြေခံပြီးတော့ငါဝိပဿနာတင်တာပဲကွာချမ်းသာစွာနေလိုကြတယ်ဆိုရင်တယောက်သေးနေကြမိကုံးကဒါပဲချမ်းသာစွာနေလိုတယ်ဆိုရင်ပြိတ္တရေးပဲလို့နေကြမယ်တယောက်သေးနေမှချမ်းသာမယ်တယောက်တွဲရင်တော့တင်းနဲ့တင်းပေါန်းတာနှစ်မဟုတ်ဘူးနော်ဘာလဲလဲသုံးဖြစ်တယ်တချို့သုံးမကဘူး၄၅၆၇၈၉၁၀ဆိုဒရာဇင်လောက်တော့ဖြစ်တယ်တင်းနဲ့တင်းပေါင်းတာအဲဒါကြောင့်ဟိတဝကမေပပစိတုတန်တော်ကံဗီရစေတကာတေတံမေပြဏုသကဝပပစိတာသူပေသလားဘိညိကတယောက်တည်းနေမှချမ်းသာမယ်နှစ်ယောက်တွဲရင်တော့နှစ်တင်းနဲ့တင်းပေါင်းတာ3 4 5 6 9တိပြည့်လို့ဆင်းရဲတယ်ေကောစရိခကဝိသနာကမ္မဧကကောဝဘောမမိတယောက်တိတိခေကဝိသနာကမ္မကြံ့ကြောနဲ့မခြားတမူလားသူသောစရိစရိယာထကျင့်သုံးတော်မူနိုင်ကြပါစေကောင်းသတည်းကြံ့ကြောလို့တယောက်တည်းနေကြဟေးလို့ပြောပြီးတော့မှအာဃာသဥပတိတဝါကောင်းကင်သို့ပြန်ကြွတော်မူတယ်ဝလာကံတေသူကံတဝမိုးတိန်ကြီးချမ်းကနေပြီးတော့တရွေ့ရွေ့ကြတော်မူတယ်။ဟိမဝတိယဟိမောတတောယမကန္ဓာမာရဏပပရိကန္ဓာမာရဏတောင်မဒီစကဗုဒ္ဓရီဗမန်နေတလေဆိုတာကြည်လိုက်။ဟိမောတာကပါတောင်တဲ့လေကန္ဓာမာရဏတောင်နန္ဒမူလကပပ္ပါရိနန္ဒမူတောင်ဝန်းကမေဇုသကရုကံမူလေဒီပန်းကြီးပန်းဒီကောင်လုံးခတနည်းလုံးလှနေတဲ့မေဇုသကနတ်မမေချင်းရင်းကမေဇေကဗုဒ္ဓနာသမဂမေစောင့်ဆိုင်ကြဆိုတော့မူနေကြတဲ့ပြည့်စေကဗုဒ္ဓတို့ရဲ့စီဝေကြီးသောအဂမသိကောင်းစွာမသိကြွမြန်းသောမူခဲ့ပါပေသတည်းဘန္တောဘယလယပစ္စေကံနိအရိယနွယ်လောင်ရှိသူတော်ကောင်းတို့သည်ကာမိရစေတကတွေ့ကြောင့်သမယမူကိစ္စဝဣဇာတ၌ညာမြင်ဆိုင်အောင်လိုက်လိုက်လဲလဲစိတ်တော်ဆွေ၍နည်းနည်းသည့်တသဘောတွေကိုနည်းနည်းစွာဆင်းခြင်းအကျံကောင်းဉာဏ်ကောင်းဝင်တော်မူကြကုန်သည်ဖြစ်၍ကာမိရှိကံပြုပန်ကုသောကံတော်စီမံထောက်မှလက်ရောက်ရသမြလာနိခွယ်ကြီးကြီးငယ်ဟုကြီးငယ်ရောစုကိုယ်တော်တို့ပိုင်တဲ့ကာမဝတ္တုအစုစုတော်ကဟိတဝနာငါတို့ပိုင်ညာဤကာမတရားတို့ဒီကအများတကားတို့နဲ့ဆက်ဆံဘေးရိကဝန်းရံညာသူတွေကအလွန်များကြောက်လန့်ပေါ်တွေပါတကားဟုကျောင်းတော်ညာကျင်းလို့လို့ကျေဆွန့်ပေတော်မူကြကုန်လျက်ပပစိတုကရဝသကျန်တိလာတဲ့ကိစ္စများများသူတို့ပေါင်းမှလောအောင်ကျောင်းလည်းယောဂံထွက်၍နေသက်ရွှေလန်းမြတ်သင်္ကန်းဖြင့်ရှင်ယဟန်ပြုတော်မူကြလေကောင်းသတည်းသာနိဣရာနိယခုအခါ၌တေတုံမေပိမြတ်နိခမအာသယနဲ့စန္ဒဂိဟံရတဲ့တုတ္တယနာပြိသာပန်သူတော်ကောင်းတို့လည်းအဘိဇိတာကိတိသမံကိုရွေးရန်ကိုတွန်းလံပြိုခွဲအောင်တက်ဆွေး၍အောင်ဝဲဘိသိဉ္စလုံးစိတ်ဖြင့်ပရိဂရာရှိပုံစေဝဆောင်ကဘောရောင်စင်မြန်သာသနာအောင်မြင်နှံမှာ
ဘုရားတော်ဟန်ထောက်မြတ်မြတ်တို့ဆက်လျောင်းတော်ရှင်ဟန်ပြည်တော်ကာယောက်ကြကုန်သည်ဖြစ်၍သုတ်ပေသလဆံမရိသံမြည်ပြခုံမေပုံအသွင်းတို့ချက်ကလေးမြတ်လက်တော်သီလအတိယလေးကိုသိကုန်ကရှိကြကုန်သည်ဖြစ်၍တေတို့ဘုရားလည်းရာပိစေကာနှင့်အရိယာနယ်လောင်းရှိသူတော်ကောင်းတို့ကို အနုသိကဝအတုလိုက်ကခြင်းနိုင်ကြပါစေကုန်သတည်းအနုသိကဝမျက်ချိမပြောင်းရှင်တို့နောက်မှာကောက်ကောက်လိုက်ပါသုံးသိခါကုန်သဒ္ဒသတိသမာဓိဖြင့်ပညာဝရိယငါးချက်မြလျက်စနက်ကမင်းပမာသွင်းကလောလမြေမြန်ဆွေးသန်သန်ဖြင့်ချင်းချင်းကြိုးစားပွားများအားထုတ်တော်မူနိုင်ကြပါစေကုန်သတည်း နေကစီပိစိကဘုဒ္ဓဝေအိမပြပါပြီပိစိကဘုဒ္ဓဝေကြီးရဲ့နှိမ့်ချက်ကတော့တယောက်တည်းနေမှချမ်းသာမယ်တဲ့ကြံ့ကြိုလိုကြင်ကြဒါမှသွားတာဖြစ်ပါတယ်ခိုင်အားလုံးအိတ်တယ်လူတွေသွားလိုက်ကြတော့အမြဝေပြီးတော့ကန္နာပြီးဆုံးကြရအောင်ဣဒံမေပௌညံပௌညံဘောရိညာနတ္တဘောရိညာနတ္တပိစယောပௌညံ ဓုရှင်ဘုရားဓမ္မတာနာဓမ္မပူဇာဓမ္မသဝနဓမ္မဒေသနာဧကံမူသည်ဘောရိညာဟိအထာဝပံဖြစ်ပါစေသတည်းဧကံမူပူဇော်ဖို့ ဝါမြတ်စွာသန္တရာမယနေ့ကြအောင်ဆွေမျိုးမိဘတော်ဆက်ကြကုန်သောဆွေဟောင်းမျိုးဟောင်းမိဟောင်းဘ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 ဟောင်း
ညိုလေးစာကျေးဇူးကြီးမားလာပါတော့ဆရာတော်ရှင်သူမြတ်ဖျားဖျားရွေတော်တို့ဓမ္မကူစာဆက်ကမြေစီစဉ်ရှိပါ၏ခေတ္တခဏမြအချိန်ပေးတော်မူပါယံဖျားရွေတော်မှခြေစုံဥခယုတ်သေးလေးစာစွာလျှောက်ထားအပ်ပါသည်ဆရာတော်ရှင်သူမြတ်ဖျားဆရာတော်ဖျားသည်ပြည်တွင်ပြည်ပသာသနာပြုလုပ်ငန်းများဘာသာသာသနာထိန်းသိမ်းကာကွယ်ဆောက်ရှောက်ရေးလုပ်ငန်းများ ပရဟိတလုပ်ငန်းတာဝန်များနှင့်မအားလက်သည့်ဂျာမကြွားရောက်ပြီးတရားတော်ကိုမြစ်တောင်ယူနာကြီးမားစွာဖြင့်အပင်မန်းခံကဟောကြားပေးခဲ့သည့်အတွက်ဤတကူအထူးတမသည်ဖြစ်မြောက်၏မတီလူရှင်များအကျိုးတော်ဆောင်ဖွဲ့သူဖွဲ့သားများနှင့်ကျိုက်သူမြို့နယ်သူမြို့နယ်သားများမှဆရာတော်ဖျားအထူးတွင်ကြည်နူးဝမ်းမြောက်ကျေးဇူးတင်ရှိပါကြောင်း ယုတ်တိလေးစွာရှောက်ထားအပ်ပါသည်ဆရာတော်ရှင်သူမြတ်ဗျာဆက်လက်၍ကြိုက်တို့မြို့နယ်အားကစားကွင်းတွင်၌ကျင်းပပြုလုပ်သောကြိုက်တို့မြို့နယ်လုံးဆိုင်ရာတိတကူအထူးတမသည်တွင်ဆရာတော်ဖျားဟောကြားပေးခဲ့သောတရားဒေသနာတော်မြတ်ကိုပူဇော်သောအဖြစ်မာတီလူရန်မေးပါသောမာတီဓမ္မပူဇာလူရှင်များကတော့ဒေါ်ဆူဆူမင်းစုမင်းခိုင်စတိုးပြည်သူစေတော်မိုးညွန့်ခိုင်ဆရာမနှစ်လံ
ดอญญญญล้วนดองตุสุปรเมียนันดอชอสุอเทซายปิตุสิอุจจวินดออมิมิตาสุเหมี่ยวปายเมงลานันอุจจจวนายดอคินเสียจอมิตาสุชวยเมียนเซ็งสารวะเสบโจลันอุเอยาเทดอลิลิมิตาสุเซ็งชวยยตนาสายปิตุสิอุโซมิตันดอเวนผุตันมิตาสุสเวผุสโตโปโจลันอุมะมังตันดอเมเมอุมิตาสุ Skyn de kogan ni esau bisi yang wei tetau miu, ukin mangso, do wen so mi dazu, xue zin wen xue zai bi du zi, u so jo do ding nan wei de mi dazu, so jo ding an dai bu jo lan, u so tan nai do yu yu ma mi dazu, golden bliss hot day bu jo lan u ma di de ma bu za lu rong wei ma, jet ding a ze di di pi ba di pia. ยันนี่จ้อยเอาลาจาโซเตียนาปิเตปองมาสุบองตมะปูซาลูรงงวยมา328จัตติติဖြစ်ပါသည်ဖျာတို့ပြပါ၏ယနေ့စုစုပေါင်းဓမ္မပူဇာလူတော်ငွေ 983จัตติติကိုဆရာတော်ဖျားအားလူရန်နိုင်ခဲ့ပါသည်ဖျားလကောင်းဓမ္မပူဇာလူတော်ငွေများကိုကြိုက်သူမြို့နယ်ညာနာစေတမန်ဓမ္မကျိုးတော်ဆောင်ဖွဲ့၏ဥက္ကဋ္ဌဦးသိန်းနိုင်နှင့်အတွင်ရေမှုဦးမျိုးအောင်တို့မှဆက်ကလူရန်မြေဖြစ်ပြီးဆရာတော်၏ကပ္ပယဒါယကဖြင့်ဦးစိန်ဝင်းမှလက်ခံယူမြေဖြစ်ပါသည်တို့ဖြစ်ပါ၍ Yeah.
Bye-bye.